อาลานาโดณท่องงายาต้องเจ็ดชิกุโกษาตะกะริตะท่องต้องยางาเจ็ดชอกคุเนอุตุเหมันดะสองนายาทีนัดโดลาภิโยงาเยนิญะยังกงไดยังกงมิ้วชวยพ้องเว้นเสยโรมยาจีเอเยเมนโนธรรมยุทธัมมาปิมันโนมะอะตวินไท တဆက်၅ခြေကြီးမြောက်ခြေရင်ကျင်းပါအတော်ဝိပဿနာဓမ္မသဘင်တော်မြတ်ဝေဟောကြားအတိတုတ်တန္တပိတကဘုဒ္ဓဂာနိကေဇာတကပါဠိအထာကထာ၅ယ၅၀ဆတ်တော်အဝင်အပါစူရဓမ္မပါဠိဇတ်ခောသွေးနေရေးတဲ့သာသနာတရားဒေသနာတော်ယနေ့ဟောနာကြီးညွှန်ချက်မှာကသွေးနေရေးတဲ့သာသနာ ပါတယ်လေဝိသေယသာသနာဒုတိယဒေသနာဟောကြားမည်ဖြစ်၍တရားတော်ပိုင်ရှင်ဘုရားသခင်ဤသာသနာတော်အုံမြင့်ချခဲ့ပုံဆိုတဲ့ဂါထာဖြင့်ဘုန်းကြီးတို့ကဓမ္မပလင်ဖွင့်ပါမယ်သောသာဂရေဇလာတိကာရူရိရံအတာတိဘူမိပရာဇီအသမန္တမထာတိဒါနံ เมรุปมานมริกินสาตามอลีตีตาเขตระกัตติกะตระนยนังอะทาติตอดงาโตกูกวนเนจะဖြစ်တဲ့โกตมะมะสวาล้องละยาติตากะรีตะมุฏฐะตา 40 อตวินไหนตระดีกันเยมังเยบอดโตแทเกลอนปูมอกติลิဖြစ်တော် รุริรังปรมยาหยองตวยนิสวยถิ่นละยาตวยดอมญะโซเรลุฑานะโกอัตตาติตะเวญญูญญายะพุยาหุสัตตังชีภีตระชีฤลุปิโดมุกะเลปิภูมิณณะไตเลตองตุบองเตชะปะระพยาขอมีอิเมยีโกปราจียาชินเสชงเสนุ่มมะเสยฤ ตัมมันตันตานันนะโกเปกะเตอัตตะเลภิญเตยมุเอญญันทวะกุรโหหิอัตถาโรโซเรอลุฑานะโกอัตถาอะติติตาตนาผิดปอโบอะเยมะเนจีวิวเปหลุรอมุกะมาเบอิเมโรปะมานะมะริเกสะชิตองลีราหูยุตะนานะเปญซองลี မြင်းမတောင်ထက်လည်းပဲကဲလွန်ပုံမောက်သည်လေးဖြစ်သောသာမောလိတိတံယရနာခွန်ပါးရှိချက်ထားတဲ့ဗရမယာအုတ်ဆောင်သောမကိုင်းနှင့်တကွသမိုက်တွင်ညာသီတာလို့ဆိုတဲ့အုတ်ခေါင်းတော်အလူဒါနာကိုအတာသည်တပညုညာရဖို့ရာဟုစိတ်တန်ရှေပြေသရရှိပဲလူပေတော်မူခဲ့လေပြီ ခေရေချင်းမတင်းမြမတင်းသည်လွင်အာကာသကောင်းငင်ဝ၌တာရကတိကတရနခတာယာကျေတကတို့ထဲကဲလွန်ပူမောက်သည်လေးဖြစ်သောနယနာမဟုရာယံဘရုံတောင်းသောညိုမောင်ရှက်ပြုံးအမဆုံးသည်မျက်လုံးတော်လူဒါနာကို อตาทีติตาตนาဖြစ်ပေါ်ဘူးအယေမနေကြည်ပြုပေးလို့တော်မူခဲ့ပါပေ၏တံမခဝန္တဒုက္ကသောကိုယ်တော်အတွက်ပမမထအမြတ်တော်လူနာပြမသတ္တဝါတို့အတွက်တွေ့တော်နာနာသာတော်နာနာဟောကောင်းတော်နာနာမျက်လုံးတော်အနန္တအုတ်မြင့်ချခဲ့တော်မူသည့်ဘုံတော်၆ပါးသခင်ထိုဘုရားရှင်ကို အယံတဆန်းအကျေမြောင်ဟိမန္တဝိပဿနာဓမ္မသဘင်ရှင်ယင်ကျင့်ပပူဇော်ကြသည်ဟောသူနာသူသူတော်မြို့တို့သည်ဝန်ဒေဝန္တာမရှင်းကုန်တော်အောင်မြင်မြော်၍ဘောရောမြတ်တော်လက်အုံမောကရှေခိုးကြောကြပါကုန်သည်မြတ်စွာဘုရားအာမင်အာမင်အဲဒီလိုသွေးနဲ့ရေးတဲ့သာသနာတရားတော်၏အုံမြင့်အခြေခံ
မြတ်ဗုဒ္ဓဤသွမ်းဆောင်ရက်အလီလီတွေကိုအာယုယူခြင်းရရှိခေါ်ပြီးနောက်ဤရှင်ဟောဤမလင်းနဲ့သာသနာမြတ်တခွင်တွင်သာသနာပြုခွင့်ရအောင်ကုလလွယ်ချက်လှဖွာဝါလနှလုံးပခုံးလနဲ့သေဝဘတော်ကကြီးနှင်းနဲ့လူဖြစ်အောင်တွေးမွေးလာခဲ့ရလို့ဤရှင်နှစ်နှစ်သားရွယ်ကဘဝတစ်ပါးပြောင်းသွား꽌လွန်သည့်အနန္တကျေးဇူးရှင်မြတ်မိခင်တော်တော်မေသာထွေဆုံးငယ်ဆုံးတစ်ပါးပေါင်းဝချင်းမြဝသင်္ကန်းရှင်ရဟန်းပြုနေတည်းရဲ့လို့ရွှေဘုံဝင်ဓမ္မသဘင်ပါဝင်လောက်ချသူတော်ကျင်းမြတ်ဖူးမြော်ခွင့်ရသလိုအာယဝံပြောဖူးမြော်ခွင့်ရမသွားရရှာတဲ့မိခင်ကြီးအနည်း၂၀ယောကာလပရိယတိဓမ္မတွေရွှဆောင်လို့အနည်း၂၀ယောကာလပိပတိချင်းစကားတို့ဖြင့်ရှင်ကချင်းကရင်ကရမွန်ရခိုင်မြန်မာမကြာဤထောင်စုဘွားတိုင်းရင်သားတွေကိုမာတတိပဒံတရားဟောကြားပေးလူနေတဲ့ရဲ့လို့ရွှေဘုံဝင်ဓမ္မသဘင်ပါဝင်လောက်ချသတော်ခြင်းများဂုံယူခွင့်ရကြသလိုအာယဝံပြောဂုံယူခွင့်ရမသွားရရှာတဲ့မိခင်ကြီးသာထွေကြောင့်ငါကြောင့်တပါဟောကြားညွန်ပြသည့်မာတတိပဋ္ဌံတရားဓမ္မဟူသည်ကိုရွေပုံဝင်ဓမ္မသည်ပါဝင်လောကသူတော်ခြင်းများကြားနာခွင့်ရသလိုစက္ကမဟိမိနစ်ပိုင်းနာရီပိုင်းများကြားနာအထုံရှုမှတ်ခွင့်ရမှသွားရရှာတဲ့မိခင်ကြီးတတော်54နှစ်သိခါတော်34ဝါအတွင်သာမင်းရှင်တပါးဤသာသနာထွင်းသောအနှင်းလူတန်းငယ်သည့်22သိန်းကျော်ကုသိုလ်မင်္ဂလာတော်တို့ကိုရွှေဘုံဝင်ဓမ္မသဘင်ပါဝင်လောက်ရှားသတော်ခြင်းများသာဓုခေါ်ခွင့်ရသလိုအာယဝံပြောသာဓုခေါ်ခွင့်ရမသွားရရှာတဲ့မိခင်ကြီးဒုမိငယ်ကြီးပြည့်ချင်းသည်မှာဘဝဤရှင်မြတ်ဝတ်တန်ငါနဲ့ရှင်ဟံပြုတော်မူလို့သက်တော်90ဝါတော်30အရဘဝနာထံဇန်လွန်လေးပြိဖခင်ကြီးဥဒ္ဓမိကတို့မိဘနှပြတို့သည်ရွှေဖုံးခွင့်ဓမ္မသဘင်ပါဝင်လောက်ချသူတော်ခြင်းများတို့နဲ့အတူဖြစ်လေယာဘုံမဝစီကလာရောက်၍တရားဓမ္မနာယူနိုင်မှစေကြောင်းဖြင့်ပလင်ဝေကနဲ့ဥကယေရှုကစိတ်မြော်၍တရားနာဖိတ်ခေါ်မိမာတာမိတ္တရောပုဗ္ဗတသဒေတိတံဓမ္မဒေသနာဇာတာဌာနကံတဝါနာသူနန္တုဣဒ္ဓမန္တပာမာတာမိတ္တရောမိဘကျေစုမြေမဟုတ်ကိုယေရှုကမျောလွှတ်သိမ့်ပေါ်၍ဣတောလေတ္တနုတိုင်တလေနေရမမေပဝင်ခွေလေနေ၍မယမရဏသိမ့်မမြင်အနာခောတိတာရောက်လွရွာပြေထလိုက်ပါသွားတဲ့လာလာမြေပြောခမီးတော်မေတော်တို့သည်ဤရမဏပောင်းဓမ္မရှိခြင်းရိုက်ချော့တိဘောဟာဒီပြုပြင်တသရှင်သည်ပလင်ပွေနာယံကုန်တိုက်ရွှေဖုံးဝင်စီတော်မြတ်တရားဓမ္မယုံဓမ္မခံမာဆောင်အတွင်စီလိုသာတာဌာနာကမသကဓမ္မတာယောက်ရှိလျာယာသန္တရဘဝဘုံဌာနာစီကာအာဂန္ဓဝနာသမောင်းတပါးစေရဏထား၍ကျွင်အားဝါပြောဖိတ်ခေါ်လေသာနာယံကြာယာခဏတော့နေစောလင်မကြာလာရောက်ပါ၍ဗုဒ္ဓသာဘဝရှင်မြတ်ဝတ်သင်္ကန်းဖြင့်တင်လွန်ချေယုံပလင်ဘုံဝဲညာဟုံကောမြူတတုရှင်သံသာယဟံဤဧတိတံရှင်မေကုသသဘောထား၍ဟောကြားတော်မူအမှားပေသောဓမ္မဒေသနာသုတ်တန္တပိဋကခௌတကနိကေဇာတကမာလီအတ္တကထာ950ဇတ်တော်အဝင်အပါ
สุราธรรมปาลัสสัตตตุยในอิเทตะนะตะยะอิทนะโรโกตุนันตุจีตาชวนเปียยะวันเปียตารอธรรมังก้องโยยอกอวันเมวันนาอภิกะดิ ဤကဲ့သို့ဖမိနတ်ပြဖိတ်ခေါ်သံကြာရတတရားနာတော်သည်အာထုအမေထုအဖေထုဟာလည်းပဲသာသမိဖြစ်ကြတဲ့တို့များအပေါ်မှာကျေစုတော်အနန္တနိုင်ဆမယအောင်ရှိမှာပဲရှိခဲ့တာပဲရှိနေတာပဲလို့ပြန်လီတရိယာဖို့လိုပါတယ်မှန်ရဲ့လားမှန်ပါဗျာအေးဒါကြောင့်ကျေစုဟုံကြည်မြင်လိုက်မြင်းနှံဖပြမားတဲ့ ลูกศิษย์เจ้ากันเนี่ยพี่รอพญามาพั่วขันไนตาหามิปะนปะปะตุเนี่ยปะตุมีมานะครับอเมนะอภิเด้อเนี่ยถ้าอย่างพ่อนี่รอเมียตั้วเบยอ่ะกูรอเมียจีเป็นเลยมีเวลาเยซูเมียเนี่ยตั้วตายาวมีกระดาวเยกูเมียย้อมมาปฐมาอุสงวาสุรหมู่พี่รอราชีโยยောက်นี่แหละเชิงงากาละ 6ခွာခဲ့ရတဲ့သားချစ်ဖရာအဖူမျိုးလိုသဖြင့်ခမဲတော်သို့တော်ဒနာကဟောဆိုင်တရားကောင်းဆောင်တက်ရောက်နောက်လိုက်တထောင်တို့ဖြင့်အကျဉ်းကြီးအမပေါင်း1000တို့ဆယ်လွတ်ပါလေဖရာပင့်နေပေါ့နော်အဲဒီခါမှာတို့များသွားမရကလူလာရင်ဖာခင်ကြီးချင်ရင်ပြစ်သူကဖြစ်သည်အာလျောင်းကြီးစွာရာဇယောက ကမိလိုနေပြီတော့သက်ကမိုင်းအတွင်ပင်ရင်တကုဆိုင်ရင်တို့၍မြေရှုံးမပြန်ကြွနိုင်ပါရဲ့ဒါပေမဲ့လို့နောက်ခဲ့လို့သာတို့လိုများတို့မိဘကျေစုတိကြပါစေလို့နှစ်လတိုင်တိုင်တနေ့လင်းဒီဥဇနာကြရှိမိုင်းနှုံးတနေ့လင်းဒီဥဇနာကြရှိမိုင်းနှုံးဖြင့်ရှင်ကလမြေပြင်ကြချင်းလင်းလန်းကြွတော်မူကားကျေစုတော်ရှင်ဖြစ်တဲ့ခမဲတော်သောတော်ရဏမဟာရာဇာအ တဏှိတဲ့နဲ့သောတာပန်မသည်သဂရကနာကအစ်တိုင်အောင်တရားနဲ့ဂျေဇုဆတ်ပါတယ်တို့မြတ်စွာဘုရားခမဲတော်သုံးတော်ရဏအဘနဲ့ဂျေဇုဆတ်တယ်ဘုရားနဲ့ပါပါဘုရားနောက်တခုခုနဝမြောက်ရောက်ပြီကာလကိုးလာလွယ်ဆက်လာဖွာပြီးတော့ခုနှစ်ရက်သားလေးနဲ့ပြစ်ထားခဲ့ရှာတဲ့မဲတော်အဲ့ဒီမဲတော်ရှိရသောလည်းမြေရှုံးမပြန်ငါဖြင့်လွယ်လွယ်လေးနဲ့ကြွနိုင်ပါရဲ့ ဒါပေမဲ့လို့အဲ့ဒီလိုတိတ်တိတ်ပုံအမိကျေစုမဆတ်ဘူးလူနာပြမသတ္တဝါအလုံးစက်ကြဝလာတောင်းထိုက်ပေါင်းလိုက်တဲ့မြေအပြင်လို့လူရင်နှတ်ဒီပြမတွေအကုန်လုံးမြင်သာအောင်ရဲ့လို့တိတ်တိတွေနဲ့တကူပြတဲ့ပွဲအရင်မှရှင်ရှင်မိတော်ညာဘက်မျက်လုံးကမိအလျံဘက်မျက်လုံးကဤအလျံတို့အတူပင်လဲအမြမြန်လာလာမိလျာရေလျာမျက်ကြည့်တော်နာတော်ပခုံးတော်လည်းယုံတော့ အဲ့ဒါတွေကနေပြီးတော့တိုက်တိုင်ဝွန်ရှွန်ရှွန်များများပြတော်မူပြီးမှဩတာပရိဏန်နန်းတို့ကြွတော်မူပါရဲ့ပေါင်း90ဝါတွင်3လအဘိဓမ္မာဒေသနာဓမ္မပြင်မဲ့တော်ဖြစ်ခဲ့ဖို့တဲ့တန်တုတ်တိတာနာသာအသောတာပအစစ်တိုင်အောင်တရားနဲ့ဂျေဇုဆတ်တော်မူတယ်။ပါနဲ့ဂျေဇုဆတ်။အနုဓမ္မသာရီ ဖရာကိုအတူလိုက်ပြီးတော့ကျင့်ခဲ့တဲ့ဘူရီပင်ညောမဟာပင်ညောတိတ်ခပင်ညောအာသပင်ညောသဝနာပင်ညောကာမိရပင်ညောလောကီပင်ညာဒီကလေးဆတ်ချောင်းလုံးရခဲ့တဲ့လက်ရတော်ယံရှင်သာရိပုတ္တရာဘသူပါလဲရှင်သာရိပုတ္တရာအဲဒီရှင်သာရိပုတ္တရာကိုတော့မြတ်ဟာလဲပဲသာတော်သမီးတော်ခုနဘောတို့ရွှင်ပြောပြောသင်္ကန်းနဲ့မြရဟန်းနေကျင့်လို့ အရှင်မြတ်ဟန္တာကြီးယဟန္တာမထေရီထေရတွေဖြစ်ကြပေမဲ့မေတော်ရေခမယာမိစ္ဆာဒိဋ္ဌိအယူမှာပဲတဝဲလဲလဲရှိသေးတယ်။ဒါကြောင့်ကိုရောသည်ဘိညာဉ်တကိုသာရင်နှိုး၍ဇက်ကမအတွင်မိခင်ကြီးရှိရာသွားပြီးတော့ဂျေဇုဆတ်နိုင်ပါရဲ့။ဒါပေမဲ့လွန်နှောင်းခင်လူသားတို့လူများတို့မိဘဂျေဇုကြီးမာကြောင့်သိစေလို့သဖြင့်တနေ့လင်းရှင်းမညတေယုဇနာနှုတ် တနေ့လင်းရှင်းမညတေယုဇနာနှုတ်ခြင်းလမြေပြင်ညချင်းလင်းလန်းကြွတော်မူက
ကိုယ်ဇာယောဆိုတဲ့မိခင်ကြီးအတော်တာဘာအစင်ရအောင်တရားနဲ့ဂျေဇုဆပ်ပါတယ်။ဘာနဲ့ဂျေဇုဆပ်။ဂျေဇုဆပ်ပါတယ်ခင်ဗျာ။ဒါကြောင့်နာမတကောရမိခဝေသန္တာရောနာမတဗုဒ္ဓဘောဘော။ဟောဒီပရိသတ်နဲ့ဘုန်းကြီးတို့တတ်ထွေးဟန်လဲပဲတူနဲ့တူဂျေဇုရှိကြတဲ့မိဘမြန်လာတော်စခဲ့တဲ့ပုဂ္ဂိုလ်တွေ။မှန်ရလား။မှန်ပါဗျာ။ ဟောဒီကဘာမြေကြီးကိုရေးနဲ့နှူအောင်လောက်လိုက်ပြီးတော့ရေးစေကလေးလောက်ဈေးစေကလေးလောက်နတ်သိန်းလေးသောင်းယူဇနာအထုရှိတဲ့ကဘာမြေကြီးကိုရေးနဲ့ပြောဈေးစေလေးလောက်လုံးပုံတာဟောဒီပရိသတ်ထမှာဘုန်းကြီးနဲ့တဦးချင်းတဦးချင်းချင်းချင်းအပြန်လာအဖေတဲ့ဦးကြီးဦးလေးပါကြီးပါတွေ့ရေးရေးနဲ့တွေ့ရေးတွေလေအကွာမန္တမကြီးငယ်ဖယ်ထားလိုက်အမေတဦးနဲ့တော်ဆက်ခဲ့တဲ့ပုဂ္ဂိုလ်ကိုလိုက်လံ
အမေတော်တဲ့လူမကုန်နိုင်ရဟုတ်ပါလားမှန်ပါဗျာကမ္ဘာလောကသားမြေအပြင်ရှိတဲ့သစ်ပင်နဲ့ရေတွဲလို့ရရဲ့လားအဲ့ဒီမရနိုင်နဲ့များပြားထွားသောသစ်ပင်တွေကိုခုတ်ချမိကြီးချမ်းလေးလောက်ခွဲချမ်းစိတ်ပြလက်တသင်းလောက်ဆိုပြီးတော့ဖြတ်ဖြတ်ပုံသာယခုနေ့ကအမေဆိုတာဥယျာဉ်လေးပါရေးပါလေရေးရေးရေးလေတွဲရည်တွေလေအကူအမနမညီငယ်တော်စက်ခက်တဲ့ပုဂ္ဂိုလ်တွေဖယ်ထားလိုက်ဟုတ်အဖေတော်တဲ့ပုဂ္ဂိုလ်တွေကိုဤသူကဤဘဝအဖေဟိုသူကဟိုဘဝအဖေဟောသူကတော့ဟိုဘဝအဖေလို့လိုက်လံဝင်ငှမဲ့ကျွင်းကမ္ဘာလောကတမြေအပြင်သစ်ပင်တွေကုံသောကုံရာဤအဖေတော်ခဲ့ဘူးတဲ့လူမကုံနိုင်ရဟုတ်ပါလားအဲ့ဒါလိုများပြတဲ့အတွက်ဒါရောက်ဘုန်းကြီးတို့ကတရားနဲ့ဂျေဇုဆက်တယ်လို့အာယုံယူကြ။ဘာနဲ့ဂျေဇုဆက်တယ်။တရားနဲ့ဂျေဇုဆက်ပါလေဘုရား။ဒါပေစမ်းမတရားကဘာတယ်လဲ။ဓမ္မတရားပါဘူး။သူ၏နဲ့ရေးတဲ့သာလနာ။ဘာတရား။ဝိနည်းရေးတဲ့။အေးဒီသာလနာတော်ကြီးကိုတို့မြတ်သားဗျာကိုရောမြတ်ကြီးလွယ်လွယ်ကူကူနဲ့ပန်းခင်းတော်လမ်းကိုရှောင်းလန်းရယူလာခဲ့ပြီးမဟုတ်ဘူး။ခဲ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 ပင်ပင်ပန်းပန်းဝန်းဝန်းနဲ့နဲ့ဆူဆူရွာရွာရှင်ရှင်ရဲ့ရဲ့တပိတပန်းခံပြီးတော့မှရယူခဲ့ရတဲ့သာသနာတီချောက်ခဲ့ရတဲ့သာသနာနော်မှန်ပါဗျာသောတာရီဇာတိကရူရီရာအတာတိသောတုံငါတို့ရဲ့ဂေါတမမြတ်စွာလောင်းလျာသည်သာဂရိသမုဒ္ဒရာလီရှင်အတွင်၌ဇရာရီကရေမုံရေပေါတို့ထက်ကဲလွန်ပုံမောက်သည်လေးဖြစ်သောရူရီရံပရမယာယောင်သွေးနိဆွေထိန်လျက်သွေးတော်မြအလူဒါနကိုအဒာသည်ဒီသာသနာဖြစ်ပေါ်ဘူးအယေမနေကြည်ပြူပေးလူတော်မူခဲ့ပေသည်တကားဘုရားကိုယ်တော်မြတ်သည်သူလိုကိုလိုပုထုရှင်ဘဝဘယ်လိုဘဝလဲသူလိုကိုလိုပုထုရှင်ဘဝပဲအရှင်မြင်ဆိုရင်သောတာပန်ဘဝသက္ကရာကံဘဝအနာဂတ်ဘဝယဟနာဘဝမဟုတ်သေးဘူးဘုန်းကြီးတို့တရားတော်မှတ်တော့လို့ပုထုရှင်ဘဝအဲဒီဘဝမှဒီသာသနာတော်ကြီးဖြစ်စေဖို့ဆိုပြီးတော့သမုဒ္ဒရာလေးချင်းရှိရင်မြမကတကောတဘဝမှာတဲ့အသွေးဟာပြိဿတပိသားပဲရှိပါတယ်အဲ့ဒီတပိသာတပိသာရှိရသွေးတွေဖောက်ဖောက်ထုတ်ပြီးတော့လှူလိုက်တာမပုံမဆွဲရှိရင်ဖြင့်သမုဒ္ဒရာလေးချင်းရှိရမြရှုံးလောက်ပါတဲ့ကိုရော့တွေလသတ္တဝါတွေတွေလသတ္တဝါတွေတပါဗျာဒီလသမားဒီပညာဆိုတဲ့သာသနာတော်ကြီးဖြစ်ပေါ်အောင်ဒီလိုသွေးတွေနဲ့အုပ်မြချခဲ့ရနော်မှန်ပါဗျာတို့ဒီပင်လနဲ့သိလေတော်ဒုစိတ္တမြေကြီးအဲ့ဒါမှလူတော်ပိဋ္တတရားချက်မပေါ်ပါဘူးဘောပါမလားဘောပါဟုတ်ခင်ဗျာအဲ့ဒါလောက်ရှိတဲ့အသားတွေဘဝတိုင်းဘဝတိုင်းဒီသာသနာဖြစ်ပေါ်ဖို့ထုတ်တော်လူလိုက်တာမပေါ့မဆွဲသာရှိမယ်ဆိုရင်ဟောဒီမြေကြီးရှုံလောက်တတ်တယ်ကိုရောတွယ်လားသတ္တဝါတွေတွယ်လားသတ္တဝါတွေတွယ်ပါခင်ဗျာနောက်တကူမြင့်မွတောင်းယူဇနာဘလောက်ရှိတတ်တဲ့ရှင်သောင်းနဲ့လေးတောင်းမြင့်မွတောင်းယူဇနာဘလောက်ရှင်သောင်းနဲ့လေးတောင်းပါခင်ဗျာအဲဒီရှင်တောင်းလေးတော်အမြင့်ဆောင်သည်မြင့်မွတောင်းသည်တို့ဖယားအလောင်းတော်သူလိုကိုလိုပုရုဇေမဝ
ยะระนาคุณมาชวนเวญญะผ่านนี่ลาอุตตะเบยะบรมยาริเฉถะเตสีเฉถะเตอุก้องหนอฤดีตะละนาผิดปอนัยมุฉับฉะลุไลตะมะบุ้มมาสวยตาชีเยมิโมตองชุ่มลောက်ตะเดบะดุอะตั่วปาเลยนาวตะกุเนียเปญลุตะกุตะบะวะเมษิบันนะลงชิเต ကောင်းငင်မြောင်မွေကြည့်လိုက်ပါလင်ပြေရှင်နဲ့မြူတိန်သူတိန်လေးကင်နေပါကကြက်တရားတွေ့ပဲပဲမြရေတွေ့နိုင်ပြနိုင်လားပါမလဲရေတဲ့နဲ့ဟုတ်ပါဗျာအေးလုံးတော်များလီသူလောကလောကုထုကျင်ဘဝတကူတဘဝနှလုံးသားရှိတယ်မျက်လုံးနဲ့ထောက်ထောက်လူလိုက်တာမပုံမဆွဲရှိမဆွဲရင်ကောင်းငင်ရှိကြမြရှုံလောက်ပါတဲ့မှန်ပါဗျာကောင်းငင်ရှိကြမြ เออล่ะกูรอตั่วละตัตวะฤตั่วละตัตวะครับกูรอตั่วตาตั่วละเปมินปัมมาขันนี่ได้ยามะโลวะอะละวะละกูเลยเนี่ยอองนี้กูสวนสุญญะกูอัตตะนี่ล้ําไปแล้วญาณน่อเนี่ยอยู่ไหนเนี่ยมาครับครับดาใบมันโลกไกลเมเกนาตินินาปุริเตนาธรรมตะตินาตะเปญญุตัมปาปูไนตวะนะตันตาฤตันตะเทวกะ ငါကလည်းစွမ်းမကတ္တိရှိလာတဲ့အာသနိယောက်ကြသည်တကုတ်တယောက်တည်းကုသမဆွင်ဖြင့်စွမ်းအားတွင်အလကဖြစ်ကုန်မှာပဲငါကိုယ်တိုင်သစ္စာလေးပါးသိအောင်ပြုပြီးတော့ဟောဒီတတ္တဝါတွေသစ္စာလေးပါးသိစေမေဘုဒ္ဓဘောရိယငါကိုယ်တိုင်သန္တရာမကုမြောက်ပြီးတော့တတ္တဝါတွေကိုလည်းသန္တရာမကုမြောက်စေမေတိန်တော့ဒါရီယ ไม่ล่ะมาครับนะโกไรกิเลสตามาลดอ่อนลดไปတော့ตัตวะฤทธิ์และกิเลสตามาลดเหมี่ยวเสมมุฏฐมจินยังจ้องวะตาอุฑังตันโนภิเลเตชิกะวะตะไตปารมีဖြစ်တော့มุกะยะบาตะเตมาครับบะลောက်จาเดโตตะกาตะกะมาญาณะเตมาတော့เลเตชิกะวะตะไตยะสกาลีနှလုံးเน่ ครับครับดาใบมันหลองหนอชิยะเดอติเชโซราพะยะตะไถโซราพะยะดะกะบาโซดาโกเหมี่ยวจิยะอองโดยะนี่ปัตตะกะบาบากะบาปัตตะกะบาครับกากุตังก้อนากงกัตตะบะโกตะมะพะยะ 40 เล่นเล่นจริงเนี่ยตะไถเนี่ยบารมีတော့ခကြီးရှာလိုက်ရတာတို့တက္ကະဓမ္မတွေကံကနေမိုးလင်းမောက်တရားဟောမှာဘယ်နဲ့တော့နားမလားနားမပါဘူးခင်ဗျာမရေပဲကျွဲလဲမရှိဘူးနှုတ်ခမ်းမွေးမနိုင်မဲ့ပဲဟင်တောင်းရင်ဒုက္ခရောက်တာဟုတ်ပါလားနားမပါဘူးခင်ဗျာယိုးယိုးဒီလိုလေးနဲ့ပြောမနေနဲ့တို့ကြကြတော့တို့တက္ကະဓမ္မတွေကရှုကနေရှုကနေနောက်လင့်လင့်ထွက်သွားလို့ပြည်တိထုလက်လူနဲ့ဘုန်းကြီးပဲကျန်နေရင်လိမ့
တို့တက္ကရကမရိယာရှုံးရင်အိမ်ယောအိမ်ယောအိမ်ယောဘယ်နဲ့လို့ပြေးနိုင်မှာတို့သွားတို့သွားပြီတိုင်ရှိပါစေကြည့်တို့အလောင်းတော်သည်သူ့လောကောလောဘုရုတ္တမဝါဘယ်ဘဝဘုရုတ္တဘဝဘုရားဘုရားလောင်းတော်သည်သောတာပန်ကျုံမဖြစ်ဘူးမဖြစ်ကောင်းသောတာပန်ဖြစ်ပြီးရင်ဘုရားဖြစ်လို့မရဘူးတဂရကံကျုံမဖြစ်ဘူးတဂရကံဖြစ်ပြီးရင်ဘုရားဖြစ်လို့ရသေးလားအနာဂယအနာဖြစ်ရင်ဘုရားဖြစ်လို့ရသေးလားရပါဗျာသူလုံးကိုလုံးဆိုတဲ့ပုရုဇင်ဘဝမှာစိတ်ထားတော့ခိုင်ခိုင်မာမာနဲ့ပါရမီတော်ဖြစ်ခင်တာလေးသင်ချေနဲ့သမာဓိတည်းပါဗျာကြည်စံတို့ဘုရားဘလောက်ကြည်ညိုစရာကောင်းလဲကို့အတွက်လားတို့ကဲ့သို့လေးသိကြကဝတ္တသိပါရမီခရီးရှောင်လာပြီးတော့ဖောထုတ်ခဲ့တဲ့အမြုတိယရဏအနှစ်သာရကသီလသမာဓိပညာပါလေပါလေသီလသမာဓိပညာအေးဒါကြောင့်နဲ့ဝိနည်းငါးချက်ရှိနေကြီးရှာလိုက်တော့သီလဝိနည်းငါးချက်ငါပါရတဲ့သီလပါပါဗျာသုတ်သုံးညာငါသမာဓိရတဲ့သုတ်သုံးညာငါသမာဓိပါဗျာအမသင်္ကနေဝိပင်တာဒုက္ခရာပုဂ္ဂလပိညာကရာဟုတို့ရဲ့မိုက်ပဋ္ဌာန်ဟောလာပြီးနေကပြည့်စုံသွားခဲ့တဲ့ကျွေးဖုံးဝင်ပဋ္ဌာန်ပေါ့နော်မှန်ပါဗျာအဲ့ဒီဗိဓမ္မာခုနကျန်ငါဆင်းញဲနဲ့ရှားလိုက်တော့ပညာတလုံးရလာတယ်ဘာရလဲပညာရပါဗျာဒါဖြင့်သုတ္တဝိနည်းဗိဓမ္မာဖရာဟောသေးချရလားသေးချပါရဲ့ဗျာအဲ့ဒါတွေတူရတူရစွပောင်းလိုက်တော့သီလရဲ့သမာဓိရဲ့ပညာရဲ့
ဲ့ဒါဟာသာသနာပါပဲသာသနာကပါဠိစကားမြန်မာလိုကအဆုံးအမသာသနာဆိုတာဘာလဲသုံးပါပါအေးတို့မယဆုံးမခဲ့တာပါတွေလဲဆိုရင်သီလသမာဓိပညာဒါတွေလဲဒီပလင်မှာဘုန်းကြီးတို့တရားခွင်ထဲမှာသွင်းပြီးတော့ဟောနာကြီးညိုခဲ့ပြီးဖြစ်ပါတယ်မှန်ပါဗျာအေးသီလနဲ့သာသနာတွဲတော့သုံးပါပါဗျာသီလသာသနာသီလနဲ့သာသနာတွဲရင်သီလသာသနာဗျာခဏမဆဲသေးဘူးနှစ်ဖက်ကမှဆဲမယ်ဘယ်နဲ့ဒါမျိုးကြမေ့ထားတာသီလနဲ့သာသနာတွဲတော့သီလသာသနာသမာဓိနဲ့သာသနာတွဲတော့သမာဓိပညာနဲ့သာသနာတွဲရင်အေးအဲ့ဒါဒါဖြင့်ကိုယ်သန္တန်သီလရှိအောင်သူတော်ဘာသန္တန်သီလရှိအောင်ပြုမှသာသနာပြုရာရောက်တယ်ဘာပြုရာရောက်ကိုယ်သန္တန်သမာဓိရှိသူတော်ဘာသန္တန်သမာဓိတည်အောင်ပြုမှသာသနာပြုရာရောက်တယ်ကိုယ်သန္တန်ပညာတည်အောင်ပြုသူတော်ဘာသန္တန်ပညာတည်အောင်ပြုမှကနေ့ရောင်တော့ပြန်နဲ့ရော့ရော့ပြီးတော့လွတ်နေတာတွေရှိနေတယ်။ဟုတ်ပါလား။အေးအဲ့ဒါဘုန်းကြီးတို့တရားဓမ္မမြတ်တိတ္ထတို့တရားဓမ္မတွေကအတုအပကိုကြိုက်တယ်လားအစ်စ်အမြတ်ကိုကြိုက်တယ်။အစ်စ်အမြတ်ပါတယ်ခင်ဗျာ။နောက်ကဗရိုက်ကလေးနဲ့ပါဇက်ကလို့ထည့်လိုက်။ဘာကကြိုက်တာ။ပါဇက်ကကြိုက်တာလက်တွေ့ကြအဲ့ဒါလိုဟုတ်ရလား။ဟုတ်ပါဘူးခင်ဗျာ။အဲ့ဒါလေးတိတ္ထပေါ့။လောကမှာသာသနာပြုတယ်သာသနာပြုတယ်ဆိုပြီးတော့မှမိမိစိတ်ထင်ရာဟိုတဝါဆိုပြီးတော့တကယ်အတိအကျတွေမဟုတ်ဖဲနဲ့ဟိုလုတ်ဒီလုတ်နဲ့ဆိုပြီးတော့လုတ်နေကြတာတွေအများကြီးရှိပါတယ်တို့သူတို့ကိုအပြစ်မတင်ပါဘူးမှားရာကိုဥလီပြီးတော့ပြန်ပြီးတော့အတိရကြဖို့ဒါကိုပဲဘုန်းကြီးတို့ကနှုတ်ဆော်တာပါမှန်ပါဗျာအေးသီလသာသနာသမာဓိသာသနာပညာသာသနာနဲ့ပတ်သက်လို့ဘုန်းကြီးတို့များသွားပြကောရမကြီးကဝီနီတဲ့ပါဠိတော်တက္ကရာတိကာတွေမှာပြထားတယ်။အပြထားတယ်လေဒီမှာစေတရာသတိသင်္ကြန်စေတရာသာသံမိ။မာဝိဟာရသတိသင်္ကြန်ဝိဟာရသာသံမိသာသနန္တာရီတုံနာသကွန်တီတဲ့။မာစေတရာသတိသံမာစေရီနဲ့တူသောစေတရာသာသံစေရီကတထောင်။မဟာစေရီမျိုးဘလောက်တထောင်ပါဗျာ။တထောင်အဲ့ဒီမဟာစီရီတထောင်ကတစုတစုငွေကတိဘဏ္ဍာကုံတယ်လို့မပြောနိုင်ဘူးအကုန်အကျခံပြီးတော့စောက်ထားတာကနေ့ထင်ရှားရှိပါတယ်ဒီလိုကျွမ်းပါနော်ဟုတ်ပါဗျာအဲ့ဒီမဟာစီရီမျိုးကတထောင်ပြီးတော့လောဟပါဠာဒခေါ်တဲ့ကြည်ပြတ်သားเจ้าကတထောင်ကြည်ပြတ်သားเจ้าကတထောင်ပါဗျာသံဆိုရင်တန်ကြီးတက်ပြက်လွယ်တယ်သစ်သားချစပြက်လွယ်ဟုတ်မလားမှန်ပါဗျာအုပ်ဆိုရင်လည်းစားပေါက်ပြီးတော့ပြက်လွယ်တယ်ဒါကြောင့်ကြားရှိခံတန်ကြီးမတက်ချမစားတဲ့စားမပေါက်တဲ့ကြီးပြားဒီနဲ့ဆောက်ထားတဲ့ကျောင်းတော်ပေါင်းကဘလောက်ထောင်ပါဗျာအဲဒီလိုစေရီပေါင်းတထောင်ကျောင်းပေါင်းတထောင်တော့သီလသာသနံသီလသမာဓိပညာချုပ်တဲ့သာသနာကိုဓာရီတုံဆောင်နိုင်ရင်ငါဆောင်ဖို့ရာထိန်တတ်ဖို့ရာနတ်တကွန်တိမစွမ်းနိုင်ရလေကုန်ဟုတ်ပါလားမှန်ပါဗျာအဲ့တော့ရှင်ဘုရားပထုတ်တေတာကိုတော့ငရေကြည့်တယ်လားအကုသို့ဖြစ်တယ်လားဒီလိုမပြောပါဘူးဒီလိုမပြောဘူးပြောတာကအဲ့ဒီစီရီပေါင်းတထောင်ကျောင်းပေါင်းတထောင်ဒီသာသနာတည်အောင်မတတ်နိုင်ဘူးလို့သာသနာရေးရှိတော့ငါပြောမရှိတော့ငါသာနာရေးကြောင့်ပါတော့ပါဒါကြောင့်လဲအဲ့ဒီစီရီကျောင်းတော့ဒီဖူးမြင်ရင်ဖူးမြင်တဲ့ကုသို့ရမှာပဲရှိတယ်အေးဘာကြောင့်သာသနာကိုတရားမတနိုင်တာလဲသောတော်သမဲ့ယုတ်ဝတ္ထုတွေဖြစ်နေလို့ဘာတွေလဲသမဲ့ယုတ်ဝတ္ထုတွေဖြစ်နေပါဗျာအေးသမဲ့ယုတ်ဝတ္ထုတွေဖြစ်နေတဲ့အတွက်တရားသူရမသာနာမသီလတည်းအောင်သမာဓိတည်းအောင်ပညာတည်းအောင်ဟောပြောညွှန်ပြဆုံးမတိုက်တွန်းနိုင်ပါသလားမနိုင်ပါဘူးခင်ဗျာဣရာကြောင့်ဣကယဟုပါဏမတ္တကာလမိသာသနန္တာရေတောင်းနာသက်ကွန်တိဧကယခုပါဏမတ္တကာလမိသံပြုတ်ကလေးတစွန်းပေါက်လောက်ယုံမြလဲပဲသာသနာတာရေတုံသာသနာကိုဆောင်ထားထိန်သာဖို့ရနတ်သက်ကိုနိဆွမ်းမရှိကြခொနဲ့ကစီရီပေါင်းတထောင်ကျောင်းပေါင်းတထောင်တို့သည်တဲ့ယာကုရမသံပြုတ်ကလေးတစွန်းပေါက်လောက်ယုံမြသာသနာတီအောင်မလုပ်နိုင်ပါဗျာဟုတ်ပါလားပါဗျာဘာကြောင့်လဲသက်မဲ့ရုပ်ဝတ္ထုတွေဖြစ်နေလို့ပါ
ေးတကယ်လားကိုသာနာသူသာနာသီလသမာဓိတရားပညာတရားလောက်နေနာကသံဃာတော်ရှင်မြတ်တွေဘယ်သူတွေလဲသံဃာတော်ရှင်မြတ်ပါဘုရားအေးအဲ့ဒီသံဃာတော်ရှင်မြတ်တွေကလည်းကိုသာနာသီလရှိသူများသာနာသီလရှိအောင်ဆိုတော့ကိုရင်နေဝုတ်ပေတဲ့အခါမှာကိုသာနာလည်းသီလရှိတဲ့ကိုရင်တို့သာနာမှသီလတရား5ပါးကိုရင်သီလဘယ်လောက်5ပါးပါဘုရားမြတ်စွာဘုရား109လေတရား5ပါး哦မောင်ခိုခစ်ပျောက်ပလာအောင်မင်းနေမပျောက်သေးပဲကိုကိုရင်သီလဗဏ္ဍပါတရား5ပါးဘုရားအေးတရား5ပါးတဲ့အဲ့ဒါကိုတရားမင်းကြီးကပြုတ်လို့ပေးနိုင်သလားဝိနေပါဗျာ။ယမမင်းကြီးကကိုရင်ဝတ်ပေးနိုင်သလား။ဝိနေပါဗျာ။သမတဘိယာနာရှင်တွေကကိုရင်ဝတ်ပေးနိုင်သလား။ဝိနေပါဗျာ။လူအကြောင်းသောတာပန်သဂရာကအနာဂါရိယတွေကကိုရင်ဝတ်ပေးနိုင်သလား။ဝိနေပါဗျာ။ဟောသံဃာတော်သက်ရှိဖြစ်တဲ့ပုဂ္ဂိုလ်တွေကသာဝတ်ပေးနိုင်တယ်။အဲဒီလိုကိုရင်ဝတ်ပေးလိုက်တော့တို့ကိုရင်လေးတို့သာနာမှာသီလပေါင်းဘလောက်။တရား5ပါဗျာ။တရား5ပါးရန်တော်ခံလိုက်တဲ့တွင်229သွယ်သောသီလတွေတည်မသွားလားတည်ပါပါဘုရားမြေမာတွေကရန်ခံပြီးလို့ရသလားမရပါဘူးဗျာတရားကမရပါဘူးဗျာဖတ်ဖတ်ဘုန်းကြီးတို့တော့ဇက်ကွင်းတော့ဘယ်နဲ့တရားမရဘူးမရဘူးပြောတော့မဝတ္တဥက္ကဋ္ဌတို့လို့သူတယောက်တည်းတုံနေတယ်လို့ဖြစ်တော်မှာပေါ့မလုံးနဲ့တော့တရားကယဟန်ခံပြီးလို့မရပါဘူးလို့ပြီးပြီးပြင်းပြင်းပြောတော့တရားကအဲ့ဒီလိုပြောမှပေါ့နောက်မှတယောက်တည်းအုပ်ထည့်သွားတယ်လို့ဖြစ်နေလိမ့်မယ်ဩမလွယ်တာပါလားနော်နောက်တော့သမဏဗျာနာရှင်တွေကယဟန်ခံပြီးလို့မရပါဟုတ်လားမှန်ပါဗျာလူဟောကြောင့်သောတာဝန်သဂရာကအနာကအရိယာတွေကမှန်ပါဗျာယဟန်ခံပြီလို့မရဘသူကယဟန်ခံပြီလို့ရတော့တဏ္ဍာရောအေးတဏ္ဍာရောရှင်မြတ်တွေကသယံခံပြီလို့ရပါတယ်ဒါသာလနာပြုတာပြီးပြင်းအောင်ဘုန်းကြီးတို့ပြောနေတာမှန်ပါဗျာဒီခေတ်ကဘာမှမဟုတ်ဘဲနဲ့ငါပြောသေးတယ်ငါပြီးနေသာသနာဘွဲဆိုပြီးတော့တို့ကလောက်ကြအထက်ကလိုလိုဓာကြလိုလိုလိုအဲ့ဒါနဲ့ဆိုပြီးတော့အယူချိပန်းဟိုနေရာစီရီတဲ့ဒီနေရာဖရတဲ့တဲမြန်တော့ကိုးတောင်ပြေကိုးတောင်တမိုင်မို့ကိုးမို့ရှိတဲ့ဘုရားဂျူပြေနံပြေဆိုတာသာသနာပြုနေတာမှမဟုတ်ခဲ့ပဲရှင်းစားနော်အေးအဲ့ဒါသာသနာပြုနေတာမဟုတ်ဘူးလာလာပါရအောင်ဂုံတင်ကြီးမအောင်ဆိုပြီးတော့လှုပ်နေတာအဲ့ဒါဖရကိုဖူးထုံးလှုပ်ဘုရားကိုပါလို့ဘုရားဒါကိုခွန်ကြီးတို့ပြိဿအမြင်မှရဖို့လို့တဲ့မှန်ပါဗျာအဲအဲ့ဒါဘယ်ပုဂ္ဂိုလ်တွေလဲလို့ဆိုရင်ခွန်ကြီးကအင်္ဂလိပ်လိုပြောလိုက်မယ်ဟောဗာရင်စီရဲ့အဇယယဝစိတ်ရဲ့ဘောတူရဲ့အဲ့ဒီပုဂ္ဂိုလ်တွေလောက်ဗာရင်စီဆိုတာဘေးကျင်ဆိုင်ရာနဂတ္တဆိုတာနဂတ္တကာဆိုင်ရာไกลเสียยาเด้วาไส้บอตุไอ้5မျိုးပေါ်လာခြင်းဖြင့်သာသနာတော်ဟာမရှင်းမရှင်းဖြစ်လာไอ้5မျိုးပေါ်လာတော့သာသနာဘာဖြစ်တယ်မရှင်းမရှင်းဖြစ်လာတယ်ဘုရားဟာတည်တည်တန်းတန်းသန်းသန်းရှင်းရှင်းသေးသေးဝို့ဝို့မဟုတ်တော့ဘူးအာတခါလည်းပဲသင်ကစနေသာဖြစ်တဲ့အတွက်ဒါကြောင့်စနေအောင်မတော့ပြားကြီးလို့သိအဲလားလေဟောသစ်ခန်းနဲ့အတစနေရဲ့အထက်မတနေ့ငွေကြီးလို့အဲ့ဒါအဲအညွတ်တင်ပြီးတော့သစ်အဲလားဖန်ရထုကိုကိုွယ်ရင်ယောဂกินတယ်ဆိုတော့ဘုရားကြီးညိုလို့ကိုကိုွယ်တာလားသူနာပြုလုပ်ခိုင်းတာဘလောက်အောက်တန်းကြသွားလေတို့ဘုရားသိခါမကြဘူးလားမှန်ပါဗျာအဲပြီးတော့မုတ်ကိုကျက်တည်ထားတဲ့ဘုရားအိမ်မော်တင်ထားရင်မိခွင်းတဲ့ကောင်မရဲ့ဆိုတော့ဘုရားကြီးညိုလို့ကိုယ်ဝယ်တာလားမိခင်းဆောင်ခိုင်းတာမိခင်းဆောင်ခိုင်းတာပါဗျာတို့ဘုရားဘလို့သိခါကြလဲအဲ့ဒါတွေကိုတို့တခါတခါမရိကဟုတ်ကြီးချင်းပြီးခဏလုံနေကြတယ်เออบาบะพี่ๆอัตถุฐานแลพะยะตันถุฐานแลพะยะจ้าวถุฐานแลพะยะเอ้อล่ะคนน่ะก็บาลินจีนกระกะเจนวาติขอตุโซราริก็ลูฤหลูโจ่งนี่จောက်ซิ้นนูโกกวยเห็นถี่ไก่เดะโซรฮ่าโตพะยะกูตะกะเรซ้องนัดเดะสิมีผู้มินซาบลูอะสิ้นเตยแลออกท้าไล่ท่าดากูตุตะกะตะกะมัตติยะเล็กขันเนยเนาะเพียงตาลนาปิ่ดาล่ะตาลนาเผ็ดท่าต
အဲ့ဒီသာသနာပြည့်ဒီကခဏရှည်တန်းရောက်နေတယ်သာသနာပြည့်ဒီကဘာဖြစ်တော့အေးရှည်တန်းရောက်နေတယ်ဗျာအဲ့ဒါဘုန်းကြီးတို့မြန်မာတနိုင်ငံလုံးကိုနိုင်ပြီးတော့ဟောနေရဒါခန္တီတို့ဟုံမလင်းတို့ထမန်းလေးတို့တယောင်တို့ဖောင်းပြင်းတို့ကလေးဝတို့ဒီဘုန်းကြီးတို့လိုက်အောင်နေရအဲ့ဒါလေးတွေဘုန်းကြီးတို့တက္ကသိုလ်မှများသတိထားကြသမာဟုတ်ပါလားအများကြီးပဲအများကြီးပဲပြောစီရတယ်ဘုရားနဲ့ပတ်သက်လို့ရှိရင်နဲ့အဲ့ဒါကိုတော်မိတဲလို့တဲ့ကိုတော်ဓမ္မတဲလို့တဲနဲ့ကိုပိုက်ဆံတတ်နိုင်တယ်မြတ်တဲပေါ့ဘလောက်တဲတဲပေါ့အခုတော့မဟုတ်ဘူးခါခုနမို့ရောရှင်မို့ရောငါတို့တက္ကဒကမတွေကလည်းပဲအဲ့ဒါပုံတော့မရှိဘူးပညာတွေတော့တတ်လိုက်ကြတာဘီအေဘီဘီဒီဘီအေဘီအဲဒါပေမဲ့လို့ဘာမှဟုတ်တဲ့အဲ့ဒီလိုပုံကိုယ်တွေပြောတဲ့ဇာကယုံကြည်ပြီးတော့တို့ဘုရားရှင်မှာကြည်ပါဘာမှအသုံးချမရတဲ့ရွှေကြီးဆိုရွှေကြီးဆိုရွှေကြီးအစ်စ်လှူပါတော့ဟောအခုတော့စိကရက်ခွန်ကကလရွှေကိုချီးတုတ်ခဏောင်းဆိုတဲ့ဝချမ်းများကိုစိုက်ပြီးတော့ဖယားရှိလာထားကြသူတို့မှမဆက်တယ်ဘုန်းကြီးတို့တော့လှုပ်ရပါဖယားကလိကမကလိကစားလှုပ်တာအာရှင်မြဒါကတော့တပည့်တော်လူဟုတ်ကြောင်းနေပဲလူသားတွေပဲကောင်းကျိုးဆုံးပြည့်ဆိုရင်အဲ့ဒီရွှေမဟုတ်တာကိုရွှေလိုသဘောထားနိုင်တဲ့ရင်တကယ်ဖယားအတွက်အသုံးချရတဲ့ငွေကိုရွှေကြီးလိုသဘောထားလှူလိုက်တော့မကောင်းဘူးလားကောင်းပါဗျာအခုအဲ့ဒါလို့လောက်ကြရင်ရုပ်ဝါဒသိလွှမ်းနေတယ်နော်ဘာဝါဒလွှမ်းနေရုပ်ဝါဒအေးရုပ်ဝါဒသိလွှမ်းနေတာအဲ့ဒါဗုဒ္ဓဘာသာပြည့်စည်ခြင်းရဲ့အကြောင်းတရားဒါကြောင့်ဘုန်းကြီးတို့ကသာသနာပြည့်လို့သုံးလိုက်တာဒါကလည်းမလို့အိမ်မှာအဲ့ဒီလိုအသုံးချမရတဲ့ရွှေကြီးတွေဟုတ်လားကလေးရွှေတွေရက်တောင်နေအာဒါကလည်းသတင်းစာစုပ်ကိုဂျိုကူးလုံးရိုက်ထားတဲ့ဟာတွေအိမ်ရှိလာရှထားရင်ဘယ်နဲ့နေမလဲဆဲလိုက်မဲ့ဖြစ်ချင်း32ခုထာသာကုန်မဲ့သာအောင်မေးပါကိုယ့်အိမ်ရှိကြတော့အမိုက်သဘွယ်ဖြစ်တာကိုဖန်ရရှိဖားလို့မျက်နှာပြောင်တက်ပြီးမိုက်မိုက်ကန်းကန်းနဲ့သွားလှုပ်ကြတာမလှုပ်ပါနဲ့မှန်ရလားအဲ့ဒါတွေသိရေးကြီးနေတယ်ဘုန်းကြီးတို့မှကသာသနာစောင့်ချောက်ဖို့ကာကွယ်ဖို့တောင်းဝန်မရှိဘူးလားရှိပါရဲ့အဲတာဝန်ရှိနေတယ်အဲ့ဒါတွေအခုကသိမ့်များနေကြတယ်ဒါကြောင့်တော့ဘုရားတမန်ဆိုဘုရားကမရောက်သေးဘူးလာပြီးတောင်းပန်ဘိုးဘိုးကြီးဘုရားလာတယ်မသိဘူးအဲ့ဒါတွေလည်းတို့တက္ကရာမတွေတရိတာနတ်တရားတို့ထင်တယ်လို့စွန့်အင်မရှိပါဘူးတို့ကဘုန်းကြီးမရှုတ်ချဘူးမပုတ်ခတ်ဘူးတို့ထင်တယ်လို့စွန့်အင်မရှိဘူးတကယ်လို့သာတို့ထင်တယ်လို့စွန့်အင်ရှိရင်ပောရိသာဒဘယ်သူလဲဘုရားမဘောနဲ့မဘောနဲ့တွေ့တော့ပါသောရေးချပေါ်ပဲထွက်တယ်ပီနဲ့ဘီအကွဲကြီးပီအေပဘီအေဘကလေးလေးကစပီးတယ်ဘုသေးကနီးကြီးတွေကြီးအဲ့ဒါမပီတာကဘုကဘာသာရေးအဲ့ဒါ AIDS ယောဂဘာယောဂဝင်တာလဲဟမ်ဘာသာရေး AIDS ယောဂခုကအကြဆင်းနေတာပေါ်ရိသာဒမတူလေပေါ်ရိသာလူအထကစားလူသားစားတဲ့လူမို့ပေါ်ရိသာဒလို့သုံးတာသူ့နာမည်မဟုတ်ဘူးအဲ့ဒီပေါ်ရိသာဒတဲ့ရွှေနန်းတော်ကလူသားမစွန့်နိုင်တဲ့ဖြင့်ပါတဲ့ရာသကနဲ့တရှိတချောင်းတဲ့ဦးတလုံးယူလာခဲ့တယ်ဘသူနဲ့ဘသူပါတယ်တော့တရှိတချောင်းနဲ့တဲ့ဦးတလုံးမရတော့ဘာချိုင်နေလဲအဲအာသာနဲ့လာတာဗျခင်ဗျားတို့ကဒီသာနဲ့ဓာတ်ကချိုင်တယ်လို့ပြောနေကြတာရပ်ပကရန္တာအယသာရှိအောင်ကကပြုတ်တတ်တာအယသာရှိအောင်ပြုတ်တတ်တဲ့ပုဂ္ဂိုလ်မျိုးသူ့ကိုရတ္တကတဲ့အဲ့ဒါလဲဒီနဲ့အာလွဲနေကြပထွေးဘာသာကြပြီလိုက်တာရတီအေတဒီအေတပီအေပဘီအေဘပီဘအဖေရခောက်ခောက်ဘာသာကြတော့မပြီးတာကသူ့ကြီးပြည့်နေတာနော်ပောရိသာဒဘယ်လိုလဲပောရိသာဒလူရှာမင်းကတော့အဲ့ဒါသူခေါ်လာတဲ့ရတ္တကဆိုတဲ့ဓမ္မချက်သမားစားတော့ပြလိုက်ရောတနေ့အချမ်းရများတဲ့လူတယောက်သွားဖန်ဘုရားဝိုင်းလိုက်တာဟင်သင်္ကတယောက်တဲ့ပေါ်လဲกว่าလိုက်တဲ့အခါကျတော့မှပရိသတ်ကြီးအဲ့ဒီလူကိုခြားထားပြီးတော့အပြည့်အလွတ်လွတ်အောင်စီယိုခုံလိုက်တော့ဒီဘက်ကရှားငုတ်တုံနဲ့စုမိခြေတော့နော်အနာတရားဖြစ်တဲ့အတွက်တရားသူကညောင်မင်းစောင်းနာသွားပြီးတော့ခမည်းတော်သစ္စာပြုဆိုသလိုလိုအဋိဋ္ဌံမြင်ဝင်ဆိုသလိုလိုပေါ့လေနော်အဲညောင်မင်းစောင်းနာတဲ့ကျွန်ုပ်ယောဂါကိုမြန်မြန်ပြတ်အောင်ကုပေးပါမင်းပေါင်းတရားဓမ္မတို့ရဲ့လက်ချောင်းသွေးနဲ့ရစ်နှက်ပူဇော်ပါမယ်အဲ့ဒါနဲ့သူချက်ကျွေးမဲ့ရတ္တကကလည်းမရှိသူကိုယ်တိုင်လည်းခြေတော့ငုတ်ထုံးပြီလို့အစာမစားနိုင်တော့ကအစာမစားပဲနေတော့သွေးစုပ်ပြီးဘုတ်တည်နေပြီးတော့မှအတ္တနုတက်ပြီးတော့ယောဂါပျောက်သွား
ngau thon mi de yoga ba phit na ga lou pi da la asa ma sa lo pyaw ta asa ma sa lo ba tu da ga ma le le chi aim ma phaya shin mon ma be ga la de india ga maung ko win la de kalama be le da ga ne yi de myo la de kalama ko hin na yin si ba lu tin sha kun ni tu ra ta bi so bi phaya shin mon yauk ni de yin na de ya kaung lai chan pa ri ta yi ku ba la de ma shi ya ne tu mya ri pyo da au cha myet ba အဲ့ဒါကိုဒုဒကရမတွေကသကောလောင်းမှာဇောင်းမနဲ့တဲ့အကျံနဲ့ဆိုပြီးတော့အဓိပတိဖရာအတုမရှိတဲ့ဖရာရှင်ကိုတင်ထားလိုက်ကြတာသိရှင်တာကြရကုန်ဘုန်းကြီးတို့မှလည်းနှလုံးသားရှိခံစားချက်ရှိဟုတ်ပါလားအေးသာသနာဆွမ်းဆောင်ရမယ်တောင်းဝန်မရှိဘူးလားရှိပါရဲ့ဗျာရှိရဲ့အဲ့ဒါဘိရှင်တို့ရဲ့ဗြဟ္မဏရဲ့ဟုတ်လားပြီးတော့ရှိပါဆိုတော့အဲ့ဒီနတ်ကြီးတွေနဲ့တကားလည်းညားပြီးတော့တယောက်မှအလုံးမကြလို့ဆိုပြီးနှင်ထုတ်ပြီးတော့ရေတဲ့ဘဲနဲ့မျောလိုက်တာခမားတို့ကဟင်းသာပေါ်တင်ပြီးတော့ခဏိဖယားရှင်ပေါ်ရောက်ပြီ။အိန္ဒိယကမောက်ကုံဝင်လာတဲ့နှခေါင်းချုံကလမ။တို့ဗုဒ္ဓဘာသာထဲမှာမရှိဘူး။ဟုတ်ပါလား။မိဘတော်ကဆရာကြီး၊သမားကြီး၊ဘုန်းကြီးတွေယဟန်တွေ။ဘုန်းကြီးယဟန်သာမဏေဒီလရှင်ကိုတထောင်စားလောက်သဘောထားပြီးတော့ငါလုတ်ချင်ရလုတ်နေတဲ့လူတွေ။မိုးချိုးကလည်းမပြစ်ဘူးနော်။ဧကနာအောင်မိတယ်တရားမင်းဝရစိန်လက်နဲ့ကုံနေတယ်ဖြစ်ဒီတရားဘွယ်ကစပြီးတော့တရားမင်းအတွက်ဘုန်းကြီးတို့ကဖန်ရှာပေးရအောင်ဒေါ်လာနဲ့ဆိုပြီးတော့ဝရစိန်လက်နဲ့တွေဝယ်ပို့ပြီးတော့ဘုရားရှင်မမတဲ့မရှင်မကျေရှိတဲ့လူတွေဟုံးကနဲ့ဒိုင်းကနဲ့ဘုံကနဲ့ခွန်းကနဲ့ပြစ်ပါပဲဆိုပြီးတော့ဒါလို့ဆိုရင်တော့သေးရတဲ့ရန်ကုန်မြို့တော့ပြာချလောက်တယ်ထင်ဟင်ပရိသတ်အဲ့ဒါကြီးတတိထားတဲ့မေတ္တာပို့ပါဘုရားကိုလူဒီတော့အချို့ကအရှင်မင်းဒီအကြောင်းနဲ့မပြောပါနဲ့တဲ့။အဲဒီအကြောင်းနဲ့မပြောရင်ဘုန်းကြီးတို့ကလူထွက်ပြီးမိမ့်မယူယူမရှိတော့တယ်လို့။ဘာပြောကြလို့သေးတုံးလို့။မှန်ရလားပြိတာ။အဲ့ဒါတော်တော်ခက်နေတယ်။အေးဒါကြောင့်ဘုန်းကြီးတို့တက္ကရာမများအဲဘုရားပန်းဝယ်တာတောင်းမလီ။ဟောဘုရားအတွက်က90ဘိုးဝယ်မယ်ကျွန်ဘုရားအတွက်က9ကြဘိုး။အဲ့ဒီအိန္ဒိယကမောင်ခုံဝင်လာတဲ့နှခေါင်းညုံကလမသူရတတိအတွက်က3ရက်ဖို့ပါလေ။ပြောတော့ဒီပြေတော့ကိုယ်ခွေတာမဟုတ်ပါဘူးလေကိုယ်ခွေတာမဟုတ်ရင်ဖယားကြီးပဲပန်းတဆယ်ဖို့လှုပ်ပြီးတော့အေးရှိတာရောမရှိတာသူရသတိပေါ်ပေါ်ဘုံမင်းကောင်းစသည်များဟောဒီကုသိုလ်တွေယူကြလို့ဆိုမကောင်းဘူးလားကောင်းပါဗျာအခုအဲ့ဒါလို့မဟုတ်ဘူးယုံမြင်ဝါဒလေးနေအပြင်ဘုန်းကြီးတို့တရားတော်မတွေကအဲ့ဒါဘာသာသာသနာမှာအသုံးချလွှဲနေကြဘာသာသာသနာမှာဘာဖြစ်လဲအသုံးချလွှဲနေကြတယ်အေးပြီးတော့ဘုရားဒီကတ္တံတောင်မှပြိတ္တရေတကယ်လို့လိုအပ်ရင်နဲ့ဟောရေအိုးနဲ့တဲပြီးအဲ့ရေအိုးတဲ့မိမိရဲ့သက်ရှိဖြစ်စေခင်ဗျားတို့ပြောတဲ့ဂျိုသက်တို့ဟုတ်လားအဲ့ဒါတွေဖြစ်စေပေါ့ထက်ပေါ့လူထမ်းလည်းပြီးရောအခုတော့ဆောင်းမကြီးလောင်းလိုက်တာစနေသားသမီးတို့ကဘာပြောစနေသားသမီးဘာပြောမရဆိုအောက်ကဘယ်ကနှုတ်ခမ်းကိုပြားနေတဘာဝမကြတာလေမလုတ်ကြစမ်းမှန်းနဲ့ဒုပရိသဆောင်းကရေလောင်းရင်ကြိုက်တလားပြောဘုန်းကြီးလည်းရေရရချင်းချင်းနဲ့စနေသားဟုတ်လားမဟုတ်လားခွန်နှစ်သမီးခွန်နှစ်သားတွေကိုရေတယောက်တယောက်အလုံး10လုံး10လုံးလောင်းမယ်ဘယ်နဲ့တော့ခံမလားကို့မှာထိခိုက်လို့သဘာဝမကြတာတွေနဲ့ဖယားသွားလှုပ်တာကတော့ပြိတ္တရေပြောရရင်လည်းသိပ်မကောင်းဘူးနော်အဲ့တော့ဒီလူဆိုရေဦးနဲ့လှူထားလိုက်ပြီးတာပါပဲဒါရောရေလူရမရောက်ဘူးလားအဲပြီးတော့မိလူတဲ့ဆိုရင်လည်းပဲအဲ့ဒါနေကြီးသကောင်များတကားတဲ့72နှစ်ဘယ်မုတ်ဘယ်ဘက်ကသွားပြီးမိသက်ကြည့်လူပါသူဖယားညော်တိုက်တာဖြူစရာတော့သာဖယားပြင်းဝလုံးနဲ့လိုက်ရိုက်မိဆိုတာအမောင်ကိုခွင်းမှုပဲရှိတယ်ဒါကြောင့်သက်ကြည့်ဆိုဖယောင်းနဲ့ကိုသက်ကြည့်ဖယားရှိချန့်လူထားခင်ဘူးတဲ့ပုပ်ကွားနေထွန်းလိုက်ရင်အလင်းရောင်မရဘူးလားအခုတော့နေကြီးကြောင်တောင်ဖယားမိပုံတိုက်လိုက်ကိုသာဆိုဝလုံးနဲ့လိုက်ရိုက်လိုက်တဲ့ဖြစ်ချင်းကတော့ဘာပြောကောင်းမလဲအဲ့ဒါလိုလောကလူတွေကရောက်တယ်ပြီးတော့ယုံမြင်ဝါဒအနေအားဖြင့်ပြိတ္တအစွဲတွေလွန်နေကြတယ်အစွဲတွေမလွန်ကြဘူးလားရောတော့ဗုဒ္ဓံသရဏံကိစ္ဆာမိရဲ့ဘုရားကသွားကြည့်ရင်ပါတော့သူရတတိယသရဏံကိစ္ဆာမိဘုဘောင်းသရဏံကိစ္ဆာမိဘူမင်းငေါသရဏံကိစ္ဆာမိရွှေဘောကျွန်းသရဏံကိစ္ဆာမိပြီးတော့ပြိတ္တရင်ပါတဲ့တမင်ညသရဏံကိစ္ဆာမိပေါ်လိုက်တာဒီဘာပါလို့ကြပါလို့ကြတာလေပေါ်ကြတာအေးအဲ့ဒါပေါ်ကြတာတဲ့ဟုတ်တယ်အုံတော့မရှိတော့ဘူးရှိလိုက်တဲ့ပညာတတ်လိုက်တဲ့ပညာရှိလိုက်တဲ့ပြည့်စုံသွားကြည့်လိုက်ရင် no brain ဆိုပြီးတော့အုံတော့ဆန်းချောင်းနေကြဟ
อาชิเมียกุนังก็บอกแก่เด้อ่าดาตําเมญญะโตพระศิวะจุนโตตะบังงาริหมอกหุบไม่หุบครับญีมาโตดอโตตะกาละกะมาริยีจีกัมญุไล่ไล่บงาจีรณายีจีกัมญุไล่ไล่บงาบงนี้โตไอ้อะเด็ดชินนวยโหมลินโตเนี่ยญุจีหยอดได้อาการจ้ะโตมดอกาบอกาจีลันคยีจีไล่ไปปาเปาะก้าวมนุตะเล่มะกวนนะเล่มะบงนี้ริเนี่ยเยซูโซละยีกั่วโซละบ่เลย ไอ้กูรออยู่บงนี้ยอชิวะจุนยอตามัญญายอบุรีขยันนี่ตะโก้เล่มายอกเปลี่ยนจิดาวยอบงนี้ยอดีไรจิเลยมาฮะไม่ได้ดีครับตะแกตะจีวาจิเนี่ยอศีเมสโซเนี่ยญาฐานะญามาหูล้ําเบ้มาตะโก้เนี่ยบุรีขยันนี่ที่ย้อมบ่ปิจิย้อมนี่ล่ะดาบ่ลุกจ๋าตาตนาปิ่ดล่ะตาตนาเผ็ดล่ะไม่ขาชะนี่ย่ะล่ะเข้าบ่ล่ะ ดีโลมันลุกจักบาเนี่ยดุตะกาธรรมะเนี่ยตะแกลิซาได้เนี่ยตะจีวาจีอภิเนี่ยสุบี้แล้วท้าจักตามมาชินน่ะเนาะครับพี่รอพ่อญีหาพ่อญีบ่พ่อญีหาบาพ่อญีบ่ไอ้พ่อญีก็พาพะยาพาพะยาสิอะเมนเนี่ยญาโลพาพะยาผิดชุเสียรอรู้เนี่ยพาพะยายองมะขอไล่ญาองมะขอไล่ขอแม่ขอให้กูพะยามองมองพะยาโลแกขอยา แม่เนี่ยเปียพุ่นนี่พุ่นนี่ก็โดดกาธรรมะนี่ก็บาตาตาตนาเนี่ยไม่ปัดแต่อมีดิอ๋อหาระดิอะต้องอนุสัตสรรมุดิลุ่นนี่ดาเนี่ยบาตาอีไม่ขาชะจินตะยะแค่ตะนี่ล่ะไม่เหรอครับเออะไรโดดกาธรรมะนี่ตะนี่ดาถ้าอย่างพุ่นนี่ก็ติงงานหัวจีเนี่ยไม่มาตะยะผ่นเนี่ยพุ่นนี่ดาเนี่ยล่ะตะบาเนี่ยตะยะแค่เป็นเนี่ยล่ะอะกูก็โดดกาธรรมะนี่พญายอเตยายอตางายอสุบิรอะกงลงโหวายอดีกายอสุบิรอเผ็ดโตเจจีลุ่นไล่จ๋า ဒီတိုင်းကလွတ်ထားရင်တို့ရဲ့ညာမနိုင်ငံနဲ့လက်ဆယ်ရှိတာသာသနာကွယ်နိုင်တယ်ပြိတ္တာသာသနာမကွယ်နိုင်ဘူးလားကွယ်နိုင်တယ်ခုနကပြောလို့ဘုန်းကြီးရဟန်းသာမဏေဒီလားရှင်ကိုတထောင်စားလောက်သဘောထားနေတာငါလောက်ချင်ရလုံးမဲ့တို့ကကိုကြီးချောက်ပဲလွတ်တန်းနေရတာပဲဆိုတဲ့ဒါနနဲ့မာနတက်နေကြတဲ့လူတွေအတွက်ဒီထဲမှာဖြုတ်เสียရတော့မပါဘူးဟုတ်မလားမှန်ပါဗျာစနေသားနာမည်ကတက်တူး เอ้โดดกาธรรมะนี่ไอ้อะไรตริฐาจะตันมายะตันฆาโรลูกตาธนาวันดันผิดละยินติสาเปติยันโพชะมะล่ะนิดเตยธรรมะอะโตฮ้อပြောมะล่ะดีนะคู่เว้ยดีนะคู่มะลุ่นไหนอ๋อยุ่ยๆยุ่ยๆนะตั้วลุ่นนี่จ้ะล่ะตาธนาปิゅดล่ะตาธนาผิดจ้ะตาธนาแน่ครับดาเมียเปียตะคู่ก็หลูๆเฮ้นี่เนาะโดดกาธรรมะนี่ตาธนาปิゅดละตาธนาปิゅดละตูรู้ไม่เสร็จลูกပြောดิพุ่นนี่รู้တော့เสร็จป่ะหอบล่ะ เออดาเลนี่ดกาธรรมะเนี่ยตริฐาญาณเนาะจ้ะยังอเป็ดอเป็ดเนี่ยณค้องตุ้ยถั่วกุญญาတော့มาเอ้ซินกามะยะเนี่ยมิงกามะยะเนี่ยนอกคุ้ยขันเนี่ยพะยะปอลาอูมะโตพุทธภาษาเนี่ยใต้ตะบองกองลงอาจีเด้อามหายานะก็ပြောเลยนาคันนาเว้กระเนอุมณิปัตเมหงเนี่ยกวนยะสังฆะนี่จะเป็นมอที่ยอกบ่าเด้อเนาะอ๋อมณิปัตเมหงตะชู่นี่ผัดต่องมาผัดตา เอ้อล่ะเลิกทายเองเนี่ยเจียงกองเนี่ยเตะอติฐิเตะเตะโปรโมชั่นเตะเตะဆိုပြီးတော့တကက်ဘွဒီဂရီပညာရှင်ရှိတဲ့လူတွေကလုပ်နေကြတာဘုန်းကြီးဖြင့်ရှက်လွန်းလို့ပြိတ္တာရေဘာပညာရှိနေတာလေမိဘဦးတော့လားဘာသာဤစကားဖြင့်ဘာသာဤခေါင်းဆောင်ဖြစ်တဲ့ဆရာတော်တန်ဃာတော်တွေမိဘဦးတော့လားဟုတ်မလားအေအုံမဏိပါရမေဟုံလို့ဆိုတာကဘုန်းကြီးတို့ ဒီထေရဝါဒဗုဒ္ဓဘာသာမှာမြန်မာလောသီဟိုယူရိယကမ္မောရိယငါးနိုင်ငံရှိတယ်။ညာမနိုင်ငံနဲ့အယူတူတဲ့နိုင်ငံဘယ်နှနိုင်ငံလဲ။အဲ့ဒီငါးနိုင်ငံရှိတဲ့ပုံကိုယ်တွေမှာကြည့်တာဖယားအလောင်းမကိုးွယ်။ဖယားခမဲတော်မကိုးွယ်ဘူး။ဖယားမဲတော်မကိုးွယ်။ဘာဖြစ်လို့မကိုးွယ်တာလဲ။မကိုးွယ်တိုက်လို့။ဘာဖြစ်လို့မကိုးွယ်တိုက်တာလဲ။လောဘဒေါသမောဟများတဲ့ပုထုရှင်ဘဝမှာဖြစ်သေး။ ဟုတ်ပါလားအခုအုံမဏိပတ္တမေဟုံဆိုတာကပရိသတ်ဖယားအလောင်းကိုးွယ်တဲ့ဝါဒအရိပ္ပယပြန်ရင်အုံအန္တရာယ်ခင်ရွှဲချင်းကြီးကောင်းခြင်းမင်္ဂလာဖြစ်ပါစေသာမဏိအဝါလောကီတည်သွားတာခေါ်တဲ့မေတ္တရာဖယားအလောင်းသည်ဘဒုမေဘဒုံမေဘဒမေဘရုံမှာကြပါမောနိုင်တည်ပြီတကလာဟုံကောင်းကျိုးချမ်းသာပေးပါစေသာတဲ့ကဲတို့ထေရဝါဒကဖယားအလောင်းကိုးွယ်ရ မကိုးွယ်ဘူးဘုရားခမဲတော့ဘုရားမဲတော့ဘယ်မှာမှမကိုးွယ်ဘူးဘာဖြစ်လို့လဲမကိုးွယ်တိုက်သိင်းလို့အပြင်းများတဲ့ပုထုရှင်ဘဝသာဖြစ်လို့ဘုရားအလောင်းဟာအလောင်းတော်ဆိုရင်မဲ့သူကပါလေပုထုရှင်ဆိုတာပြောခဲ့
ဘာလို့ပြောခဲ့တာလဲဆိုတော့တို့ဖျားဖြစ်ပြီးမှမကောင်းတဲ့အလုပ်လုပ်သေးတယ်။သိကြတယ်နော်။ဒါဖြင့်ဝိဘတ်တော်12ပါးဆိုတာဖျားဖြစ်မှခံစားရတာမဟုတ်လား။အဲ့ဒီဝိဘတ်တော်12ပါးအလောင်းတော်ဆိုတဲ့လေးလေးချင်းကဘာတသိမ့်ပါလာခဲ့တဲ့အမားတွေကိုပြန်ကျွေးဆက်ရတာ။ဒါကြောင့်လေးလေးချင်းကဘာတသိမ့်ဟာဥထုရှင်ဘဝ။ဥထုရှင်ဘဝဆိုတာအမားများတယ်။အမားများခဲ့လို့ဖျားဖြစ်ဒီကာလမှာအဲ့ဒီအမားတွေကိုပြန်နေပြီးတော့ကျွေးဆက်ရှင်းလားရှင်းပါအဲ့ဒါကြောင့်ဖရာအလောင်းကိုတို့ကမကိုးပဲအဲ့တော့ဩမဏိပါရမေဟုံဆိုတော့ကဖရာအလောင်းကိုးခွဲတော့ပါလားကြီးဖြစ်လားရောဗျာဟောသွားဗျာဟုတ်ကဲ့ရောရောကြဝရောရောယောတိရောရာရောဆရာကြီးရေဒါနေ့အကုန်လုံးရောကုန်ဒါနေ့ဘာဖြစ်တော့ရောကုန်ပြီပရိသတ်ရဲ့ဟိုဝါဒဒီဝါဒဟိုခိုင်းဒီခိုင်းတွေကအကုန်လုံးတကားတဲ့ပူပေါင်းဆက်ဆံတာတွေကိုတို့တကားတကားမတွေကဘာလဲသဘောကောင်းတယ်လို့ဘုံယူရှင်းလားဒီပါဗျာသဘောကောင်းတယ်လို့ခုံယူခြင်းဘုန်းကြီးတို့ငငယ်တုန်းကအငိမ့်စားတပင်ကြည့်ကြတော့လူရှင်တော်တွေကမင်းသမီးလေးကပြအမောဖြစ်ဖို့ဆိုပြီးတော့စကားပြေးထိုးကြတယ်ဟာသဘောကောင်းတဲ့ဘဝတော့ဘေဝါကဘသူကဟေးဘေဝါကဘသူကပြောတော့နောက်ဆုံးလူရှင်တော်တယောက်ကထပြောတယ်ဟေးဟေးဟေးသဘောကောင်းတဲ့နေရာမှာတို့အိမ်ကမိအေးဘသူမှမမိဘူးဟာမင်းတို့အိမ်ကမိအေးကဘလောက်သဘောကောင်းလို့ကလေးလေးရောက်ဖိမပေါ်ဘူးလေအခုလည်းတို့ရဲ့ဘုန်းကဘာသာဘယ်ဟာဘုန်းကဘာသာလို့ပြကြမရှိတော့ဘူးဘုရားကပြောခဲ့တဲ့နောကတဃာစင်ဝါစိတ်ဘောတုဟုတ်မလားအေးဃာစင်ရဲဆိုတာဒီပါလာတဲ့တွေ့တာကြောင့်လှုပ်ချင်အောင်လှုပ်နေကြတာဘာသာရေးအပြည့်အပြည့်နဲ့နှာခေါင်းသွေးထွက်ဖြစ်နေဟွန်းသိတဲ့ဘောကောင်းလို့ရင်မိအေးဖြစ်တော့မယ်ဟိုလူကပြောအုတ်ကြမြက်ပေါက်လက်ခံဒီလူကပြောဟုတ်ကြမြက်ပေါက်လက်ခံနဲ့ဆိုတာအင်းတို့မြန်မာနိုင်ငံဟာကြာရင်သီလဝါဒဗုဒ္ဓဘာသာမိအေးဖြစ်တော့မယ်ပရိသတ်ရဲ့အဲ့ဓာတွေကိုခွန်ကြီးတို့ကခံစားချက်နဲ့ဆိုပြီးတော့ဒီမှာပြန်ပြီးတော့ပြောပါတယ်။သာသနာပြုတယ်ဆိုတာဟာသီလတည်အောင်၊သမာဓိတည်အောင်၊ပညာတည်အောင်ဒါပြုရမှာမဟုတ်လား။မှန်ပါဗျာ။အေးထားဇီအောင်ကြီးဝင်နဲ့။အားကြောင်းသွားကြောင်းလာနဲ့။ဇီဝါရှာရတာခန္ဓာဝတ္တရားအရာဗျာ။တပည့်တော်ဥပုံမအောင်မဆောင်နိုင်ထား။အေးအားလတ်တဲ့အခါကြတော့ကခွန်ကြီးတို့တရားဓမ္မများတို့နှဘူးကမဆောင်နိုင်တဲ့ဥပုတ်ဒီရဲ့ရှင်လာများဆောင်မဲဟဲ့လို့မကောင်းဘူးလား။အခုတော့ပညာရေးသမားများဈေးသမားများကအဲ့ဒါကြောင်းပိတ်တယ်ဟုတ်လားဈေးပိတ်တယ်ဟာလေသမားများကထွန်းထုံးပိတ်တယ်ဆိုရင်ဘယ်နဲ့လောက်ကြတော့ဆိုတော့အဲ့ဒါအာအရှိလူစုပိုက်ဆံစုပြီးလာဟိတကူးကြီးဖရာတွေသွားဖူးရအောင်ဆိုတော့တို့ရန်ကုန်ကဖရာတွေတကူးမရှိတော့ဘူးမင်းပြေးကြပြပါဗျာနောက်ကကြီးပါရေးရှိပါရေးပညာရေးလုပ်ငန်းရေးကြောင့်အမထုတ်နိုင်မှလည်းအဲ့ဒီအလုပ်တွေထွန်းထုံးပိတ်ကြောင်းပိတ်ဈေးပိတ်တဲ့အခါတကားတဲ့အတိုးချပြီးတော့ကြိုးစားလုပ်ရမှာအခုအာအရှိတော့ဖယဲလေထွက်နေကြဘယ်သွားကြဖယဲထွက်ပါဘုရားဖူးတယ်လို့ကိုကမသုံးညင်ဖယဲလေထွက်နှလုံးမှာပါပါလားပါပါဘုရားပါပေါ့ရေကမောင်းကစားကတောက်ခါနေသွားတာဘုရားရောက်တော့အော်တိုမက်တစ်ဖိမှုတော်ထောင်ပြီးဥသုံးညင်ချောပြီးတော့မှစားရင်နာဝယ်စားအပြန်ကြရံဖြစ်ပြန်လာကြတယ်ဒါအများသူတို့ကပြောတယ်တပည့်တို့ကကြိုက်ကြီးကို၃ခေါက်ရောက်ခွဲပြီး၁၀ခေါက်ရောက်လို့ဘာမှမထူးပါထူးလေကံပြောပါမှမထူးပါဘူးအဲ့တော့ရည်ရွယ်ချက်မှန်မှန်ကန်ကန်နဲ့တကူကြီးဘုရားတဆူသွားဖို့မယ်ဆိုရင်အခန္ဓာအိမ်မှာတစ်ချိန်ဖယားဝတ်တက်ပါကအဲ့ဒီဖယားတဆူကပြန်လိုက်နှစ်ချိန်ဖယားဝတ်တက်နိုင်အောင်ကြိုးစားကြပါသုံးဆူကပြန်လိုက်သုံးချိန်ဖယားဝတ်တက်နိုင်အောင်ကြိုးစားကြပါဦးအခုတော့ဘုရားလည်းဖူးပြီးရောအဲ့ဒီကပြန်လာပြီးရောက်တက်ကရပေါက်တက်ကရတွေပြောလာတာအိမ်လာရောက်ကိုကအိမ်ကသာဖယားတယ်အိမ်မော်တက်မခံဘူးခြေထောက်နဲ့ဇုံရင်ဘတ်ကိုကန်ချပြစ်အချိန်ချုံနေကြတယ်မလုပ်ကြတာဒါကိုပဲသူတို့ကအောင်မလီဈေးကောင်းနေလိုက်ကြတာအခုခေတ်ကဒါကြောင့်ဘုန်းကြီးတို့တရားတော်မှများကိုသန္တန်သီလသမားတိပညာတိအောင်သူတော်ဘာသန္တန်သီလသမားတိပညာတိအောင်ကြည့်အရေးကြတော့မလိုက်နိုင်တော့ကိုသန္တန်သီလသမားတိပညာတိအောင်ပြီးတော့သူတော်ဘာသန္တန်အေးအဲ့ဒီပြီလို့လုံးမှာဘာလုပ်ငန်းခေါ်သန္တန်ပြုလုပ်ငန်းခေါ်တာတို့တရားတော်မှတွေရဲ့အခုကြတော့ကတို့လောကလူသားတွေဟာအဲတလလေးတဲ့ဥပုပ်စောက်ပြီတယ်ဆိုတာလူတရားတယောက်သိရှားသွား။ဘာလဲဟိုသချင်းလေးလို့ရှိတော့ရှိတယ်ရှားတယ်လို့ဖြစ်သွားတယ်။လူတွေကပေါက်လို့ပဲစားကိုကျင့်သေးလားဘာမှမရှိပဲနဲ့ဆိုပြီးတော့နေတာ။ဟုတ်ပလား။အေးအေးအဲ့ဒါတွေတတိထားဗျာ။ဒါတို့ဒါတွေဟာပြန်လည်ပြီးတော့ဘုန်းကြီးတို့တရားတော်များသုံးသပ်ဖို့သင်ခြင်းမို့တွေးတော့ဖို့မလိုဘူးလားလိုပါရဲ့ခင်ဗျာအေးအေးဒီဘုန်းကြီးသာဥက္ကဋ္ဌ15နှစ်လောက်ဖြစ်လိုက်စားဒီပြင်းအမှုပါစီရင်မှုအဲ့ဒီဖျားခန်းအမှုစီရင်
พญาก้านก็คนน่ะก็ชุบป่วยปั๊วพี่แล้วดุระตริยพ่อๆบ่มีก้านชิมติยะก้านจิรชุบบ่อยู่ตําเมญอ่ะดีแท้ชุบอ่ะผ่องน่อดิดอกพญาก้านตั่วท่าดาสิได้แท้น่ะซ้วยว่าดาหอบล่ะครับพี่เอ๊ะชุบอ่ะมีชิฉันปูลีเนี่ยอ๋อมีชิปูลีเนี่ยเปียโตมบลาตริปูลีเนี่ยเอเชียรอดิเอ้อล่ะเป้ปู่โกจี้เนี่ยสะเพิ่นมาพญาติรอบ่อยู่รอเสียดาอ๋อสะเพิ่นสุตอดิดาบ่ ฮัลโหลเอริใจอ่อนย่องแตกพี่รออธิปติพญาอตุไม่ใช่แต่พญาก็บ่มาหอดแต่หานี่แล้วสุบพี่รออกงลงย่อจ่อดิลงนี่จ้ะโมชูก็ไม่ปิดพูกว่าด่าမျိုးจ้ะตะหลอกนี่อ่ะบ่งนี่ก็ปริตาย่องไม่แตกเนี่ยเนาะลွန်เก้ล่ะพี่เอ๊ะๆมีๆเราก็ชี้บัวยี้ชี้บัวยี้บวชอจุไปเลยส่วนชี้บัวยี้เนี่ยบาตายี้ไม่ย้อนเนี่ยไม่ย้อนเนี่ยตะชาดิจ้ะหาดําล่ะ อกุเกกะสีบัวยีเนี่ยบาตายีบาผิดตุ๋นย้อนนี่จ้ะดิอําเภอเบ้เสียรอจี้ติงงั้นตั้วกะมะลุเดพ่อจีโลกะเดยีเด้เดจีเอ้เด้ดุละกะตะกะมะนี่ไกกูสั่นย้องเนี่ยปิสีดิอะตั่วตะชาตะมยุติยามมาตั้วพี่รอเวล่ะอลุปี้เกดาล่ะกုံยีนตีเกดาโหยีนตีเกดาครับเนี่ยกูแลบาทุกูจำมาอ๋อตาตะมีดิสามิบะอ๋ออ๋อเอ็งกะกูอะหวาจี้ปรโมชั่นแตกอ๋อตั้วลุนี่ล่ะหลุเกดาล่ะกုံยีนโนยีนตีดา ยีจีเนี่ยจีขึ้นมีมีเอาลูกเนี่ยเบลโลแล้วตานนาตะซะตะซะเนี่ยย่องแตกพี่တော့ไม่ยูเยตานนาဖြတ်နေတယ်ဆိုတာသူတို့မသိကြမလောက်ပါနဲ့ยูยูเจตนาရှိหลุပါเบปုတ်ကိုหลุကောင်းတတောင်းစားหลุလေကောင်းတာပဲเจตนาရှိရှိเนี่ยหลุဟာတယ်မဟုတ်လားနောက်ကအဆွဲမွားလေးเนี่ยတွင်အဲ့ဒါหลุတမ်းယောက်ပါမလားယောက်ပါဗျာမမယောက်ဘူးဗျာရှင်းလား ไอ้ถ้าอย่างเอ้อน่ะซ้วยว่าได้อย่างเลยอิมตะเมียไก่ปริตาราเปลี่ยนเยอะไอ้บริตาราเลยอะสามะซ้าတော့โยคะปลอกตานักก็ลุกไปดาล่ะลูกก็ลุกไปดาลูกก็ลุกดาเอ้ลูกก็ลุกไปดาบ่าเอ้พี่တော့บาลุกตรงดางะนาจีอ่ะมั้นซ้าลูกโยคะปลอกเลยสุเมนบ้อง 100,000 นายอมเมยีတော့ตุยนี่เนี่ยญิปากวนยิมมาเมยายนี่เนี่ยญิปากวนอุ้นโนมาเว้ยมาผิดผู้จ่อพี่တော့ตัวแล้วเป็นเอ้อน่ะตอตะเนตะจาเมนะไอ้นัดตอเนี่ยอุกกฐะยีอุมากะที่ตัวทวาพี่တော့หลบปองอุกกฐะยีครับเจ้าเนาะญอมเมนเนาะญิเปกုံเนาะมาบาเว้ยฮะบาผิดหลุแล้วกว่าอ่าโหอกองบริตาละนี่ ตุ๊บะตุสามะซ้ามิยอกาปลอกดาจุ่มิมันจีลีตะลุงน่ะมาเปียะเวจุ๊กกะมาซะลุซุปิ๊ดเมนบ้องเตียรุเยเตียตะบ้ารุเยแลจ้องตวินเนี่ยเอ้อล่ะชิ่นน่ะปูจอมะลุเตจุ่มหยองมินีญิปักกุนเนาะมาเวเปียหลุบบะตะเกลุดาพ่อจีโลทินซะลุตะโกชิเตซินเอกว่าเมนกะเมลีลุทําไมเมนมาตะโกชิดาเวปอริตาระเตี่ยวแท้เวกว่าตุ๊กกูเอ็งงวยฉะปิ๊ดเมนบ้องเตียหล่นล่ะปี้ยอปอมะปี้หน่ายมุล่ะปี้ได้มาครับเนี่ยอะกูเอ้อลิโลมาปี้โลตุเว
ไอ้จ่าอ๋องลุกไปไล่มั้ยဆိုပြီးတော့ပေါ်ရိတာတာတခုနဲ့အိမ်ွေချပြီးတော့မင်းမောင်းတရားနှုတ်လိုက်ပြီးတာအခုဒီလိုလုံးမပေးဘူးအေးမင်းပြောတဲ့အဲမှာမင်းမောင်းတရားတော့မဟာသုဒ္ဓသောမမင်းကျမ်းနေတယ်အဲ့ဒါမင်းမဟာသုဒ္ဓသောမမင်းပါမလက်ခံမယ်လို့ပြောမဟာသုဒ္ဓသောမမင်းဖြစ်တဲ့လူသားဤဟောကြားမှုတရားကြောင့်ပေါ်ရိတာတာအမြင်မှန်ရပြီးတော့မင်းမောင်းတရားလက်ချနိုင်ရလိမ့်မယ်ဆိုပြီးတော့
တရားသားတထောင်နာဂါထာတို့ဟောကြားတော်မှာခါမှာပရိသတ်ရဟောမျက်ကြည့်လည်းပြီးလမ်းမှန်ရပြီးတော့မင်းမောင်းတရားလည်းမသေးတော့ဘူးအဲ့ဒါနတ်ကလုတ်ပေးတာလားလူကလုတ်တာလူကလုတ်ပြရဘူးလားရပါရခင်ဗျာအခုတော့ဘာလဲဟဲ့ဟဲ့မင်းပြောတဲ့အထက်မှာမင်းမောင်းတရားတစ်ပါးမင်းသမီးပေါင်းသို့မဟုတ်မိဖုရားပေါင်းတရားတစ်ပါးဆိုတာဓမ္မဒိဋ္ဌိနဲ့ကျမ်းနေတာအဲ့ဒီဓမ္မဒိဋ္ဌိကိုအယခေါ်ခိုင်းဓမ္မဒိဋ္ဌိပါမှတ်လက်ခံမယ်လို့ပြောရင်ဓမ္မဒိဋ္ဌိရဲ့
Let with Bayopia, poor Song Mujong, so be no ma, Valentin Mitchell, let be no Aluchana Yadwali met to be Lupi Pianpole. Where Pianpole? Lupi Pianpole. To the Garamari, go to the lamb, not a woman, she won't. My bonk up woman saw out from you. And I told you about the other. Oh, oh, the major land, that is all Lutoyavi, and Naka, you know the truth, I don't look in Hamavia. Mamma went a gumajan and his own yonija. Go and not kind of jinab yaita. Eh, and I do the kind of money, very tight. Kind of natural beer of Piana. Piana, I got you a good in ya. I am a Damadi Nakobi, a Damadi Nagani Balo, don't you know, do yet, Lindo Mount Chita, Oga, the Nam Mingo, Shikova. Shigolo, Paranadi Ming, I got it. Dilemma, Najizone, Najago, Anna, as she don't chit the Bogu, Shimakova, Pajo, Angersum Chit, Oga, the Nam Mingo, Ming Shikoya. Hey, Jama would dream with you to some song Nidaga, D, Oga, the Nam Ming, made a door, the pay the Pama Dagan, Shikunai Mong. Erika, Naga, Wong, and that's a recording, yeah. When you have the Madina, maybe I leave your letter, money to be your bunny in a pitcher. Tata, the Madden. Nago Shimakuda, Nago by him, Pit out. Song ye be the gala, Guni Mada be the holy young man, Nago, Miss Shiko, then look your father. He, Makuna, my Buddha, she made a Kudu can your beam sit up, Hardy. Young Miss Naga look with Moba Buddha. အဲ့ဒီရောင်မေဆောင်နာမှာအဲ့ဒီလိုစွန့်အင်တတ်တည်ရှိတယ်ဆိုရင်သူညောင်မင်းကြီးတချမ်းမီးလောင်သွားတာဘုသူဘာလို့မငြိမ့်နဲ့လဲတဲ့အဲ့လိုထောက်ပြလိုက်တော့တကယ်ညောင်မေဆောင်နာကလည်းဘွားကနေထွက်လာပြီအာဓမ္မဒိနာမျိုးသမီးလေးပြောတာမှန်းနေဆိုပြီးပန်းလို့နဲ့ပြစ်ချက်ပြီးတော့ပူတော်သွားအဲ့ဒီကဓမ္မဒိနာငိုလဲငိုတယ်ကြီးလဲကြီးအဲ့မင်းသွေးသွေးတာနဲ့ဘာလုံးကိုဘာလို့ကြီးတာကြီးတဲ့အက
Any man may not have jello, in our lajalo, lean lie at the Nagentia. A out there, come a check with Yamashilo, say the Congo, lobby to check with it. Say ye, I'm willing, I'm young, a year, my Kaliada. Eh, Ega, Piviano, Lever, Gamma, the Rican, Gamma, Wibaga, go pute, can net do so. And now, Biaudo, and a you chance for the lobe. Jama, Kubawa, now some more. A Pakaya. She touched and like people are being number one, look be so beautiful, pure I see that. Babylon, Murale, Lumi, Akajaroma, eh, Jama, see the gong that they're better than Boama, Boa Momia, Dwami, Echabi, Lupsina, Gadumia, and Babia, Kulu, Pansi, Kanea. I see many a holy memo de Yadaba, maybe I want the Yadaba, that mamma's ring, a yaga, Kong Pon, I see a mamma who so beautiful, she and one end of Mubira. ไอ้ตะกาပြောတော့มาตะกาเนี่ยบาลานะติเมียเมียสิแหละนั่นมาปี้ပြီးတော့มาเตียะตะบาตะเมเนี่ยมีบะบ่าวเตียะอกุนุเปลี่ยนหล่นไล่ไปได้ปริตาลูกก็หลบไปล่ะนักก็หลบไปล่ะหลบไปล่ะครับดาโดตะกาธรรมฤาจะเสิกสิเนี่ยเสิกสิเนี่ยลุนๆนี่ไอ้တော့พญาโกปันนอเตยีรอกะสีรอลุมีรอลุปี้รออาลุนัมเนี่ยนักก็นักอบ้องนี่ก็อะเวไล่บ่ไม่ก้าวมุล่ะครับครับแต่ว่าว่าจ๋าล่ะเว้ยအခုတော့ဒုဒကာရမတွေသာသနာသမိုင်းကြီးမှာလည်းဘာမှအထင်ရှားမရှိတဲ့ဟာတွေကိုဒုဒကာရမတွေအထင်ကြီးနေကြတယ်။ဟိုရွှေမင်းကြီးရွှေဘင်းလေးဆိုတာအယက်တော့လွန်ပြီးတော့အံဘတ်ဆုတ်သေးတယ်။ဒါလို့သာနတ်ပြည့်မှတွင်ဘာကထွက်လာလဲသူအကုန်လုံးနတ်ပြည့်ကုန်ရော။ပြီးတော့ဟိုမရရနဲ့မာကြည့်လိုက်ဟိုကိုရင်မောင်သစ်ဖောင်ညာသွားတော့မဲဥပါချီတို့။အဲ့ဒါနဲ့နတ်ပြည့်ရင်ဒီနတ်လင်ဘူးမိတဲ့နတ်
ne ku ne le ma sai mae ne ong naw ma shi de lo ma lou ja sa ma ne ha ba la e a la di bhoe yi lo da ga na ma da ta dana pyu de ta dana pyu de ne aung me a yu a ta mu sa ni di ta lai ta de pinya di bi ai bi bi i di be yauk ko ma le parita pinya di ko bai nyan ne twi ba da ya de buddha ba sa ga me ne sin da ba li che lu bo bho pyu pi lo pyo buddha ba sa lu ne su ta su da lai na ya ma mho bu aku yin do myan ma mi pyo yin sia yi တကယ်ကိုတော့မိုင်းတို့ပြီးမိုးနဲ့စားတဲ့ရေးတဲ့စားတဲ့ဘယ်လိုဖြစ်ဖြစ်ကြိုက်ရင်လက်တွေအသုံးချရတယ်လို့တို့ဗုဒ္ဓရဲ့ဟောပြောချက်ကတရုတ်ကလာပုံနာမွန်စလင်မာယစလန်ကလေးဂျာမေရိကန်ယူရီးယားတေယောဂါမော်ရီယားလာအိုဂျပန်နီပေါ်ပြင်းပြီးအင်္ဂလာအရှာဗီကောရောပါအမေရိကရှမ်ကချင်းငရင်ကရမွန်ရခိုင်မြန်မာဘယ်လိုပဲလိုက်လာလိုက်လာ
လူတွေရဲ့ကောင်းတာလုပ်ရင်ကောင်းကျိုးရအောင်မကောင်းတာလို့ဆိုးကျိုးရတယ်ဆိုတဲ့သဘာဝအမှန်သာပြထားတာပဲဟုတ်တယ်မဟုတ်လားမှန်ပါဗျာအဲအဲ့ဒါကလားကငရုပ်ပြီးစားလဲဘာဖြစ်တယ်ဆက်ပါဆက်ပါပဲတရုတ်ကစားလဲဆက်ပါဒါပေမဲ့မကောင်းတာလို့ဘယ်သူလုပ်လို့ရှင်ရဲ့ကျိုးဖြစ်မယ်မကောင်းတာမလုပ်နဲ့ကောင်းတာလုပ်ရင်ဗမာထင်းရဲ့စားတော့ဘာဖြစ်တယ်ဆိုးပါပဲချိုးတာပဲကလားထင်းရဲ
ှိတယ်ဖခင်လွန်းလွန်ပြီးတော့ဖခင်လုံမပေးနိုင်တဲ့ဟာတွေကိုခနဲ့ခွေးနာလောက်ကြိုက်တယ်လို့အိန္ဒိရီမရှိဘဲနဲ့လိုက်နေကြတာတော့သတိထားကြပါပြိတ္တရဲ့ခံရပါများလို့လေခွန်ကြီးတို့မှလည်းစိတ်ထဲမှာအာပြီးတော့တင်းပါပြီဟုတ်ပါလားဟုတ်ပါဗျာအေးတို့ဖခင်လုံမပေးနိုင်တာဗုဒ္ဓဘာသာလို့အမိခံထားတဲ့ပုံစံတွေအတွက်ပြောတာတခြားဘယ်သူမှဘာမှမပြောသူ့ဘာသာနဲ့သူခွန်ကြီးတို့ဘာမှမပြောလို့ပြောကြလည်းမလို့ဗုဒ္ဓဘာသာတွေထဲမှာအထူးအဖြစ်တရားအာထုတ်ထားပါတယ်ဆိုတဲ့လူတွေကမြင်ရောထတာပို့ဆိုးတယ်ဘယ်နဲ့ကိုတရားနဲ့ကိုအစစ်အမှန်ဆိုပြီးတော့ဒါနာတသီလများတသီလနဲ့သမထများတသမထနဲ့ဝိပဿနာမြတ်တယ်လို့အမြတ်ဆုံးစုကြီးယူပြီးမှတိုက်ပေါ်တက်ပြီးမှအောက်ကတဲအိမ်အောင်ဆင်းနေတာတော့နုပရိအုံနောက်ဆန်းဆောင်လုံးပါတယ်ပရိသတ်ကြီးရှင်းလားမှန်ပါဗျာအေးအဲ့ဒါလေးတွေတတိထားဗျာကိုင်ဒီများတင်ပြောလဲပြောတာပါဘူးစက်မိလို့ပြောတယ်အဲ့ဒါအင်းလေးလို့နမလူတရုတ်လို့လောင်ဆက်နမလူဆိုတာနမူနာလောင်ဆက်ဆိုတာလက်စာပြောစီအများကြီးဥကြောင့်ရောအောင်ကြုံကြုံဖြစ်ပြီးတော့ကျောင်းမှန်မှန်တဲ့စာမခက်စာမှန်မှန်ချက်အတန်းတဲ့ကြည့်ပါလားလို့ကျောင်းမှန်မှန်တဲ့စာမှန်မှန်ချက်ကျောင်းနဲ့အတန်းတဲ့အခုကျောင်းတက်တဲ့အချိန်တော့ဘိုင်းစကားသင်းနဲ့ဆိုပြီးအလေလိုက်နေစာမေးဝဖြေကနေကြမှာဘောပင်လေးမမ်းမိသားမှာပေတံလေးမမ်းမိသားမှာအဘုတ်စွန်နိုင်ုံအပြင်ဘာမှဖြစ်လာမှာမဟုတ်ဘူးအဲ့ဒီလိုလောက်ရမယ့်အချိန်မှာမလုတ်ဖဲနဲ့တခြားအားကိုနေတဲ့အတွက်တည်းကြောင့်တို့မြန်မာပြည်ပညာရေးသိအရှင်းနေဟုတ်ပါလားအေးပြီးတော့လည်းပဲဘယ်နဲ့တော့ဆိုတော့ခုနကပြောတယ်ဗာရီစီတို့ဟုတ်လားဂါချိုင်းတို့နောဂရတ်တို့ဝါစိတ်တို့ဟုတ်လားအဲနောဂရတ်တို့ကပြောလိုက်တာအဲ့ဒါနေကဗာနေသားဗာနေဒီအုံညွန့်လေးဆောင်းသွားကန်းငွန်ညွန့်လေးဆောင်းသွားဘုန်းကြီးเจ้าကအပင်လည်းမနေရဘူးဘုန်းဘုန်းမယားသာမူအဖေကနေကန်းငွန်ညွန့်လေးပေးလေးရကန်းငွန်ညွန့်ကြီးဝလုံးနဲ့ထမ်းဆောင်တယ်ဘယ်နဲ့မဟုတ်တာသက်မဲ့ရုပ်ဝတ္ထုပစ္စည်းတွေကဗာတတ်နေတာမှလို့ဒါလို့သာရေရရာချီလို့ရသလားဆိုရင်မော်ပါနော်မော်ပါဟုတ်လားဒီလိုလာရေရရာချီလို့ရသလားဆိုရင်တို့တကားတကားမှာကြာပါပြီပြိတ္တရဲ့အဲ့ဒါကြောင့်ဒိဗေသဘာဝမရှိတဲ့အလုတ်တွေကိုဘုန်းကြီးတို့သဘာဝလူတွေကိုဖယ်ရှားတာ gain ဖခင်ရဲ့သားတော်လေးရာဟုလားခုနှစ်နှစ်သားလေးနဲ့သာသနာဝင်လာတာလူတိုင်းသိတယ်မဟုတ်လားသိပါဗျာဒါပေမဲ့ပဏိတာသာမဏေဒုက္ခသာမဏေသုမနာသာမဏေအရိမောဇ္ဇသာမဏေရေဝဒသာမဏေလေးတွေခုနှစ်နှစ်သားနဲ့ရဟန္တာဖြစ်ကြအဓိပတိဖရာကြီးရဲ့သာရင်ခောက်ခောက်လေသူများတဲ့ဂုံမငယ်ရအောင်ခုနှစ်နှစ်သားတော့အုံဖွားဟဲ့ရဟန္တာဖြစ်ပါစေလို့လုပ်ပြီးမှာပေါ့အခုအဲ့ဒါလို့ဖြစ်ခဲ့ရပြပါဗျာခုနှစ်နှစ်ကသာသနာဝင်ရောက်လာတာမှမင်းမဲ့အသက်20ပြည့်မှာရဟန္တာဖြစ်ပါကိုစွမ်းအားနဲ့ကိုမှရဟုတ်မလားအေးအဲ့ဒါကိုတို့တရားဓမ္မတွေကဖရာလုံမပေးနိုင်တာကိုကိုလူဒီလူကလုပ်ပေးနိုင်မယ်လို့စဉ်းစားတော့စဉ်းစားပညာတွေတက်လက်ပါကြီးရဲ့ဆိုတဲ့လူတွေကဆက်ရောင်ရမ်းနေကြတာတော့အော်တဏှာစီရကောင်းလိုက်တာကျွတ်ကျွတ်ကျွတ်အတန်တွက်တဏှာလိုက်ရအောင်ဟုတ်မလားမှန်ပါဗျာအေးပြီးတော့ဒေဝရဖခင်ရဲ့ညီတော်လည်းတော်တယ်ရောက်ပါတော်လည်းတော်မိမျိုးရဲ့အခါဖခင်ကဲပါကဲပါလားကဲနိုင်ရလားကဲနိုင်ပါဗျာဒါပေမဲ့ဖခင်ကိုယ်နဲ့လုံမပေးနိုင်တော့ခမရတို့ကဘာမှဟုတ်တယ်ရှိကြက်ကောင်ကကလဲရွှေလေးကိုချီတုတ်ခဏောင်းကပ်ပြီးတော့ဒါနဲ့သွားရေရရချင်လို့ရမလားမရပါဘူးဗျာတဘာဝကမလွတ်လိုက်တာတို့တကားတွေမှနေခြင်းနေခြင်းမိမိစိတ်တွေအတိတ်ဘဝကမကောင်းနှလုံးလိုက်လို့မပြည့်ပြည့်နိုင်တော့ဘူးခဏိကစားငါကောင်းအောင်နေမယ်ကောင်းအောင်ပြောမယ်ကောင်းအောင်ကြံမယ်ဆိုရင်ဒါပြီးရမှာပဲဖခင်လက်တော့မကြည့်ရှင်လေအခုဒီလိုမဟုတ်ဘူးလုတ်ချင်ရလုတ်ဟုတ်တယ်မဟုတ်လားတပုတ်လေလွင့်ပြီးတော့မှလူမြင်ကဩကာမမ်မမ်မမ်အောင်မယ်ဒီတဲ့မတ်ရွှေကဲတို့ကသဲလိုက်တာနိဗ္ဗာန်မဲ့ဖို့ရက်တို့တို့နဲ့ရလွယ်ရောက်လွယ်ဒီကိုရပါလိမ့်နိဗ္ဗာန်ကြီးလုတ်ချင်ရရှောက်လို့ပြီးတော့နိဗ္ဗာန်ရပါလို့ဤခြေတော်ကယသမာဟ
ဟုတ်မလားဘုထုဆိုတဲ့အဲညကြတော့ရဲ့လေသာဟဲ့ကလည်းဘယ်ခွင်းမလူမထင်ဘူးကွာမူအော်မနဲ့ကြအရင်မူပြေတော့လူကြသူကြောင့်ကဩဃာသစိန်နေရစိန်နေရနိဗ္ဗာန်မဲ့ဖို့ရဒုလုံးနဲ့ရောက်လွဲရလွဲပြီးကိုဖြစ်ရပါလို့ဤများစွာဖရာလို့ကြီးကြီးတိမလို့ဘုလည်းကင်လိုက်ရောအဲ့ရတဲ့ကသားလေးတက်တော့ကထမိလိုက်တယ်မထင်သူ့ပဲရသမညကဆက်ကြည့်လိုက်ဆက်ကြည့်လိုက်ညမနဲ့ကြမှနိဗ္ဗာန်လို့ချင်းလို့ကြီးကြီးခေါက်ရပါမလားဒီတော့ငါမသားလေးဆိုပြီးတော့မှနိဗ္ဗာန်မဲ့ဖို့ရပါလို့ကြည်စီဘူးလေခင်ဗျာဒါကြောင့်သာ၍ပို၍မထင်အခုလည်းဒုဒကာဓမ္မတွေလုံးချင်ရလုံးနေပြီးတော့မှဟိုတိုင်းတာဒီတိုင်းတော့ဟိုကုဒီကုနဲ့ဆိုတော့ကိုကတော့ကြည်စီတာထူလိုက်ပြန်မထင်အေးဒါလေးတွေတတိတာဒါကြောင့်တွင်းများသာဗျာကသဗ္ဗပပသာအကရဏကုသလသာဥပသမနာသစိတပရိယောတပနာဣတံဗုဒ္ဓနာသာသနာသဗ္ဗပပသာသဗ္ဗအလုံးစုံပပမကောင်းမှုအကရဏမလုံနဲ့ကြီးပွားကြီးရှိပွားကြီးလူမွေးနိုင်ငံကြီးပညာကြီးအိမ်တော်ကြီးဘယ်အကြီးချောင်းမှမကောင်းတာမလုပ်ပါနဲ့ဘုရားပြောတာမရှင်းဘူးလားရှင်းပါဗျာကုသလသာဥပသမနာကုသလသာကုသိုလ်ကုသိုလ်များကိုဥပသမနာပြည့်စုံအောင်လုပ်ပါဒါနလည်းမချမ်းနဲ့သီလလည်းဘာဝနာလဲအဲအခုဒါနလောက်ကြပါတဲ့ဒါနကတော့အံ့ဩကုန်နိုင်ွယ်ပဲဒါပေမဲ့သီလနဲ့နေဘာနဲ့နေဘာဝနာကြတော့ very very ကိုနဲနေအလွန်အလွန်ကိုနဲနေတယ်ဘာဝနာလုပ်ငန်းတွေရကိုယ်နဲ့မဆိုင်သလိုပဲတိုက်တွန်းရင်တိုက်တွန်းတဲ့ပုဂ္ဂိုလ်ကတော့ကြော့ပြီးပြန်နေရတော့မလိုလိုအမလီကိုယ်တော်ရူပသာတရားအထုတ်တိုက်တွန်းတာမအားဘူးဖေရမိသားမယားကြီးခင်ဗျားတို့ရွှေဖုံးဝင်ဝင်ကြီးအားလို့သေးတဲ့မှသာဘယ်နှလောင်းရှိအောင်ပြောစားရပါဗျာတရလောင်းမှမရှိပါဘူးအာလုသေးတယ်မလားဘယ်နှလောင်းရှိတလောင်းမှမရှိဘူးပြိတ္တမအားတဲ့ဈာနဲ့ကသေရရင်တရားရရာအတွက်တိုက်တွန်းတဲ့အခါမှာဘာကြောင့်အရှက်မရှိတဲ့မျက်နှာနဲ့မအားဘူးလို့ပြောရတယ်ဘင်းပြိတ္တအေးအဲ့ဒါနေတို့တက္ကရာမတွေတတိတာဗုဒ္ဓဘာသာဝင်တွေအတွက်ပြောတယ်တခြားဘာသာဒီထဲမှာဘုန်းကြီးတို့ကလုံးဝကန့်သတ်ထားတယ်မှန်ရလားအေးအဲ့ဒါကြီးအများကြီးပဲဗျာလောကလူတွေဖြစ်နေကြတာမယောင်ရာစီလူပြီးတော့တလွဲဆံမင်ကောင်းနေတယ်ဆိုတာအဲ့ဒါလေပေါ့အရှက်လည်းမရှိတော့ခွေးနာလောက်ကြိုက်တယ်လို့အင်ဒီနေမရှိဖက်သွားနေကြအာတော့နာပါရဲ့ very sorry ပဲအာတော့နာတယ်ဒါပေမဲ့ဘုန်းကြီးပြောတာကနည်းသေးတယ်တို့ကလည်းအမကြီးမျက်နှာပြောင်တက်ပြီးတော့ဆရာတော်သံဃာတော်တွေကြောကြောလုံနေကြတာကြတော့ဘယ်နဲ့တော့မရိတာအဲ့ဒါကမှပူချမ်းထန်းတာရုပ်မာတာရိုင်းဆိုင်တာဘုန်းကြီးပြောတာကဘာမှမဖြစ်တော့သေးဘူး။အေးအဲ့ဒါကိုတို့ဒကာရမတွေပြင်ဖို့ကြိုးစားကြ။အိုးမက်ပြောဖို့ပြောအဝေးကြီး။ဘုရွှေကြီးကြီးကြီးလေးမထင်နဲ့ရပဲ။ဒါကြောင့်အချိန်အခိုင်လုံးအောင်ဆိုသီလသာသနာသီလသာသနာကိုယ်နဲ့နှုတ်ကိုထိမ့်သိမ့်ပါကိုယ်နဲ့နှုတ်ကိုထိမ့်သိမ့်ပါသီလသာသနာဆိုတာဘာလို့ကိုယ်နဲ့နှုတ်ကိုထိမ့်သိမ့်ပါကိုယ်နဲ့နှုတ်ကိုထိမ့်နေရမှာကိုအခုသူများလည်းနှာတပြားလာပြီးဟိုကလာဒီကလာနဲ့ဆိုပြီးခင်ဗျားတို့ကလည်းကိုးပါသေးတယ်မေတ္တာဆိုတာဘာဝနာလုပ်တာသီလကကန့်သတ်ချက်ကိုယ်နဲ့နှုတ်နေတယ်ကဲဟုတ်တယ်မို့လားဟုတ်ပါဗျာဒီကြတဲ့အဋ္ဌာန်နဲ့သတ်သတ်လို့စားပြီးအငတ်ခံတဲ့လူတွေကရှိသေးတယ်သတ်သတ်လို့စားလို့ကုစုတမုံမမရသတ်သတ်လို့စားလို့ကုစုတမုံမမရအေးမတက်လို့အသာမစားဘူးအနတ်မခံတဲ့လူအသာမစားဘူးလက်ခံနေကျင်တတ်တယ်ဘုန်းကြီးတို့ကအခုတော့မဟုတ်ဘူးသူတို့ကအောင်မဲတပြိတော့မွေးနေတဲ့သတ်သတ်လွတ်စားတာတဲ့အဋိဌာန်နဲ့တဲ့ဘာအဋိဌာန်မက်ဖို့ရချောင်းဖြစ်တဲ့ကုသိုလ်မှအဋိဌာန်မြောက်တယ်ဒီပြင်ဟာတော့တို့တက္ကရာကမကြီးရောင်တော်ပြန်နဲ့ရောလွှတ်နေတာပဲရှိတယ်အဋိဌာန်ဆိုတာမက်ဖို့နဲ့ဒီတထိုင်လွတ်ငါမက်ဖို့မရလဲသေးသွားပဲစီဆိုတဲ့အတုံမှုနည်းများအဋိဌာန်မြောက်တာအခုစိတ်လိုက်ကြတဲ့ဗတိနင်ပြီးနင်ရှင်းနင်ပြီးနင်ရှင်းရောအောင်မြို့တဲ့မြို့ရွာတဲ့ရွာမှာဥယျာဉ်ကြီးတပါခပောက်ပေါ့ဗတိသုံးကုန်းကိုတပြိုင်နဲ့စိတ်ဘုန်းကြီးတို့ကလည်းမေးတယ်ဥယျာဉ်ကြီးအဲ့ဒါဘာလုပ်တာတော့ဆိုအာဒါအပိုက်ရင်မရအောင်လို့ဒီဩအပိုက်ရင်များတော့ဘာဖြစ်လဲအာသိတိတက်တာပေါ့ဩအပိုက်ရင်များရင်သိတိတက်သလားအာဒီခေတ်လှုပ်လိုက်ကြတာမဟုတ်လို့ပေါ့အေးဒီလိုဆိုရင်ဥယျာဉ်ကြီးလက်ညောင်းလက်ညောင်းနေပန်ကာလေးသေးသေးဝယ်အဲ့ဒီပန်ကားကိုဗတိကြီးနှန်းနဲ့တုတ်ပြီးတော့ခလုတ်နေလိုက်တာဘဏ္ဍပလိုချင်တယ်လေအပတ်ရင်များတိုင်းသာသိတိပြီးမှဆိုရင်ဘဏ္ဍပလိုချင်တယ်လေပရိသတ်တို့ပြောအေးအခုခေတ်ကအဲ့ဒါဘာမှန်းလည်းမသိညာမှန်းလည်းမသိပဲနဲ့သူများပြောသမျှဆိုပြီးတော့အုံနှောက်မဲ့လုံနေကြတာတွေအများကြီးရှိတယ်မစိတ်ရဘူးမပြောဘူးစိတ်ပါ
ပြီးပြီးပြင်းပြင်းတိတိကြရအရဟံပူဇော်အထူးကိုခံတော်မူတိုင်းတော်များစွာဖရာတနေ့တလုံးနဲ့ပဲပြီးပြီအတိပဲရှိတယ်ဟုတ်တယ်မဟုတ်လားအခုတော့ဘာမှလည်းမသိဘူးအဝင်ရောအောင်းရောဒီညာညာဒီဒီဆိုတာတွေကလည်းပါသေးတယ်ဒီတော့ဘယ်နဲ့လုံးတော့အဲ့ဒီကလောင်ကမားတွေကဘုန်းကြီးတွေကိုဟောချင်းဝင်မတင်လိုက်တယ်ဒါဘယ်ဆရာတော်ကြီးရဲ့ဗတိစိတ်ကြီးဘုန်းကြီးတွေကိုချင်းဝင်မတင်တာဟုတ်မလား လူတွေကလည်းပညာတတ်တယ်ပညာတတ်တယ်နဲ့မေးလိုက်ရင်ဘာများလို့တတိယအထိတ်ချံပဋိစိတ်ဟင်ဘာထိတ်တံပဋိစိတ်တာအာဥဒိဋ္ဌိညာညာတိတိဆိုတာကြီးပါအေးအဲ့ဒါတွေလည်းလောကမြားကြီးဘာသာဝိသာသနေလမ်းကြီးလည်းဘယ်ခါတာရွတ်လို့ဘာဖြစ်တယ်ညာခါတာရွတ်လို့ညာဖြစ်တယ်ဆိုတာတွေကလည်းဒါတွေကတဘာဝလွန်လုံးပါတယ်ဘုရားပြောတာကဆိုအာကုသောဟူသမျှမပြုရရှောင်ပါမပြုရရှောင်ပါ กุโธหุตะเมยกุโธหุตะเมยมะยะอะยะปิบะมะยะอะยะปิบะมีมีรสิกะเลมีมีรสิกะเลชูภวยอิสิยามีมีรสิกะเลขอดีลงมาขอดีลงมาพะยาไดญญ์จาดาพะยาไดญญ์สะกาละพะยาไดญญ์ครับเอฟรีบอดี လူသားတိုင်းလူသားတိုင်းအခုလည်းအဲဒီဘုရားဖရာတိုင်းဖရာတိုင်းတို့ရဲ့တမှုရီးသောစကားတပားတည်းရဲ့စကားတောင်မဟုတ်ဘူးအဲ့ဒီဖရာတွေကိုတော့ဒုပရိသခတ်ဆောင်တင်ရတာအံအောင်းကုနိုင်ွယ်ပါပဲဟုတ်မလားတာမမမအာကရဏအာကုသုံးသမ्या မပြုတ်နဲ့တဲ့ជីវ ாய் ជីវ ாய் လူငယ်အိမ်တော်ကြီးပညာကြီးနိုင်ငံကြီးဘယ်ကြီးကြောင့်မှမပြုတ်ပါနဲ့လို့ပြောတာလား ဟုတ်ပါလားအေးအေးအဲ့ဒါတတိထားဗျာဒါကြောင့်ကုသိုလ်ဟူသမျှမယအရာပြုပါဒါနာသီလသမာဓိဝိပဿနာကုသိုလ်တွေစုံလင်အောင်ပြုပါအခုဝိပဿနာကြတော့လူတွေကနည်းနေတယ်ဝိပဿနာကြတော့မပြည့်တော့နည်းပါဗျာအဲ့ဒီဝိပဿနာမှလည်းပဲပြောကြရတယ်အများကြီးသိတယ်နောက်မှပြောပါမယ်အခုမပြောသေးပါဘူးသိညာရင်မမှတ်မိမှတော်တော့ပါခိုင်းတော့ပြီဒါကြောင့်အာကုသိုလ်ဟူသမျှမပြုရရှောင်ပါ ကုသိုလ်ဟူသမျှမယအရာပြုပါမယအရာပြုပါမိမိတော်စိတ်ကလေးမိမိတော်စိတ်ကလေးဖြူဖွေးအေးစီယာဖြူဖွေးအေးစီယာဟောဒီလုံးပါအဲဒီလုံးပါအရာတိုင်ညွန်ကြတာညွန်ကြတာဒါပဲဒါမြတ်စွာဘုရားကိုရမြတ်ကြီးထိုင်ရဲ့ ဘုန်းကြီးတို့ကိုယ်ပဲဖရာတိုင်းဖရာတိုင်းတို့ရဲ့အဆုံးပါပါအဲ့တော့ဒီမြင်တရားဓမ္မရဲ့နောက်ဆုံးအကျဉ်းချုပ်ပြောလို့တာကတော့ဖရာကိုအားနာတဲ့စိတ်ကလေးနဲ့ရှိချင်သမ်းမအောင်ဘုရားကပါလဲအားနာတဲ့စိတ်ကလေးရှိချင်သမ်းမအောင်ဖရာလုံးမပေးနိုင်တာနဲ့ကြော်ပြီးတော့ဘယ်ပုဂ္ဂိုလ်ကလုံးပေးနိုင်ဦးမှာလဲမလုံးပါဘူးခင်ဗျာအေးအဲ့ဒါကြီးပြောကြရအများကြီးထသေးကြွေကြီးနေငယ်ဒါတော့ရှ
ချက်တဲ့တစ်ချိန်ကဒန္တပူရီပြည်ကြီးမှာဒန္တကီမင်းစွန့်အုပ်အဲဒီစွန့်အုပ်နေတော့မင်းကလေးတယောက်ကအင်မတန်လှတော်ဟိုလူကလိုချင်ဒီလူကလိုချင်ဟိုမင်းသားဒီမင်းသားဟိုတမ်းမီဒီတမ်းမီကလိုချင်တော့မှရန်တတ်တယ်လို့စစ်မှန်မှန်ဖြစ်မယ်ဆိုတော့အခါကျတော့မှဂိုင်းဘယ်သူမှမယူရအားလုံးပြည်သူပိုင်းပြည်သူပိုင်းဆိုတာနားလဲပါတယ်နော်အေးအဲ့တော့အမေသူကလည်းခေမလို့ခင်ဗျာလူပေါင်းများစွာနဲ့ခြံရံနေနဲ့တနည်းဘင်းကြီးကနေပြီးတော့နန်းတော်ကလေသာပလင်းဖွင့်ကြည့်တော့အာအုတ်ကောင်းတဲ့ဖြစ်နေတော့ဟေ့အဲ့ဒါဘယ်သူလဲကွာမှန်မှဘင်းကြီးဖခင်ကရာထူးပေးထားတဲ့ပြည်ကြီးတန်ဆာမှပါဖခင်အောင်းမေပြည်တန်ဆာကဒီလောက်ခန်းနာလို့ဟေ့မျက်စိသဘွယ်မွေးစုတယ်ရာထူးကချလိုက်ဝါအစီပြေတယ်လို့ပြက်ပြဲသွားအဲ့ဒါနဲ့ဥယျာဉ်နဲ့ရောက်သွားတော့ရှင်သာရိပုတ္တရာအလောင်းကိတဝဆရသိအဲ့ဒီရသိကတရားအထုတ်နေတော့ဩဒီအမင်္ဂလာခေါင်းကြီးနဲ့တွေ့ရမှာမို့ငါရာထူးကြတာပဲလို့ဖီးပွန်းဆိုပြီးတော့အဲ့ဒါချွဲကနဲ့တရွေ့နေတွေ့ရတယ်။တနေ့လို့စိတ်ပြက်လက်ပြက်နဲ့ဆိုပြီးတော့ဥယင်နဲ့နဲ့ညနေကျတော့ဥယင်ကနေမိမိအိမ်ပြန်ဘယင်ကလည်းကြည့်နေတယ်ဟဲ့ဟောလာတာမသူလဲကွာ။မမဗျာရှင်မင်းလေးကြီးမနဲ့ကရာထူးချလိုက်တယ်ပြည်ကြီးတန်စာမှပါဗျာ။အေးသနာပါတယ်ကွာပြန်ပေးလိုက်။အဲ့တော့ဘယ်နဲ့တော့ဆိုတော့ဒီကောင်းလိုက်တဲ့လောကကြီးနော်။မမကပြည်တန်စာမှစီသွားရတာ။เออไอ้เราหัวแลดีโลดีโลไปอุ้ยเนี่ยก็ยะติยุ่มมาโอ้ชวยกันน่ะตะรุ่ยนี่แหละถุยไปเปลี่ยนหะบาเลยตูแลตั้วถุยเอ้ไต่ไฉนมุปริตัยตูแลไปหย่าทุยะละบะนะคาชิ
No, but you go and sit away. I know my magia, I had you know, Yarujaruma, be does a magi to me, a kama, Uyen, Yavi, Yumago, Tregan, not that we will be tweeting, sit on my mother, Payaja, Hokoshi, Mokoshi, to a little look at me. And I said, I don't want you to go on. Jawani ka ba phit. Bana ka chi. Tai san ngun lo tu ga ma twet bu no. E a ri cha lo ma yat tu ywa da ri ga do bin yi lout da man ne do bin yi lout da man ne ne sit aw bin yi chu chu lai ja lo nat di ga pan mo ri ywa cha le. Nat di ga ba lo. Pan mo ywa cha ba bya. Tai kaung ne da ma tin ne myu swae da no. A yan ne na ngwe mo ri ywa cha do bin yi lout da man ne thauk kha. Sri Muri Yuacha, Inga, Patkatena, Galido, Majan Nobu, so that Aga, Damuri, Lamuri, Yuacha, Chauka Muri, Mijiga Muri, Yuacha, Bibiabu Munapone, that Tamio Long Town Town Viet. That a good young Mayola. Hamala, eh, Ella Pajone, Tuba Lutaya, don't need it, a Pima, Kila, Wosa, Yavu, Twambi, or so that it read out, Tamio Long Babjeto. Eh, Ella, do the Gala Marilla, Eddie, you married the Rita. အခုမှဘုန်းကြီးပြောတာနောက်ကြနေပါပြီမန္တလေးမှာမြတ်မှုတွေကကြီးရုပ်ကြီးကိုးမှာဘူးညလုံးကိုင်းတော့ညလုံးယောဂကင်းနေဆိုညလုံးမရှိတော့ယောဂကင်းနေဆိုမရှိတော့နောက်ယောဂကင်းနေဆိုမရှိတော့ခုတဘိုးလုံးမရှိတော့ပါဒါဆွဲလွန်တာဘာလွန်တာလဲအေးအေးဒါကြီးကတို့လောကလူသားတွေသိမြားနေကြတယ်ရှော့ကြစမ်းမှာပရိသတ်ကြီးကောင်းကောင်းနေပါဘယ်မြန်လုံးမှသွားကင်ကြမလို့ပါဘူး ဟုတ်တယ်မဟုတ်လားမှန်ပါဗျာ။ကာယကံကိုယ်ကောင်းအောင်နေဝစီကနှုတ်ကောင်းအောင်နေမနှောကစိတ်ကောင်းအောင်နေပါဘယ်မြတ်လုံးမကင်တရားမလိုပါဘူး။အခုတော့တကူလုံးကင်ထားတာဘာမှမရှိတော့။ဟုတ်တယ်မဟုတ်လား။အဲ့ဒါအစွဲအမ်းနေရတာဗုဒ္ဓဘာသာကြီးဆိုပြီးတော့အုံနောက်မရှိလိုက်တာပရိသတ်ရဲ့။ဒါလေးတွေတတိထားကြ။ဒီထက်ထက်ကူးတယ်ဆိုတာရှိသေးတယ်။မပြောပါဘူးလို့ပြောနေတာ။ အမှန်တော့ကြည့်လေဆွဲတော့သွားပိုက်တန်လေးတွေပြီးဆွဲတော့ဓာတ်ကူပြီးပြန်ပြီးသိမ့်ထားနှုံးယုံပြီးဘာမှဖတ်တယ်မှာမဟုတ်ဘူးဒါနဲ့ဒလုံးသာဓာတ်ကူရတိုင်းသာဆိုကြာရင်လူပါကူတော့မယ်နော်ဟုတ်ပါလားကြာရင်လူပါကူတော့မယ်ဘုန်းကြီးတို့ကဓမ္မဂရိကတွေကတချို့ဓမ္မကြီးအာမေဒီဖမိုးလေးလက်နဲ့ထိပ်ပြီးတော့မဲသူတို့နှစ်ဖူးတို့လည်းကြာရင်လူပါကူတော့မယ်နော်မလောက်ကောင်းတာမလောက်နဲ့ ကိုယ့်ဘာကိုအဲ့ဒီကြီးရောတဲ့ကြီးရောတဲ့ပုံကိုယ်ညွှန်ကြားတဲ့နီးလန်းတဲ့တိလန်းသမားတွေပညာဖြစ်အောင်ဒါရေးချစုံတယ်အခုအဲ့ဒီလိုမဟုတ်ဘဲနဲ့တို့တရားဓမ္မတွေကဟိုတို့ဒီတို့နဲ့ဆိုတကယ်လုံးမရှိတော့ဘူးမန္တလေးမှာအများမကြီးကကြီးရုပ်ကြီးတွေကုန်ပြီအဲ့ဒါလောက်လည်းတို့တရားဓမ္မတွေအုံနောက်မချောင်းရဆန်းမှန်းနဲ့ပရိသတ်ရဲ့ကိုယ့်ဘာကိုမာမကန်ကန်ရိုးရိုးတန်းတန်းတရားတရားလ
င်အဖြတ်တွေပေါ်လာလို့ဘုန်းကြီးကဒါကိုရှင်းပြဟုတ်မလားအေးဘုရားကတော့အဲ့ဒါအနစ်နာခံပြီးတော့တကယ်စစ်မှန်တဲ့သီလသမာဓိပညာဖြစ်ဖို့တို့ရဲ့ဗုဒ္ဓဘာသာတွေကြည်ထားအများကြီးကဈေးသွားရင်ခုမှငါးချက်ပိုင်းငါးချက်တန်ပစ္စည်းပဲယူခဲ့ဟုတ်တယ်မဟုတ်လားကိုသုံးရင်နာကကိုသုံးလို့တဲ့ပစ္စည်းက10,000တန်100တန်1000တန်ရှိတယ်ဒါပေမဲ့ယူသားရင်ကြီးစွာနဲ့ခုမှငါးချက်သာရှိတော့အတော်ရင်အမရင်ညီရင်အကိုရင်ငါးချက်တန်ပေးပါငါးချက်တန်ပစ္စည်းပဲယူခဲ့ထိုက်တန်တော့ရက်လက်ကိုသာလိုချင်ရမှာဟုတ်တယ်မဟုတ်လားအခုကဘာမှမလုပ်ဘဲနဲ့တို့လောကလူသားတွေကငွေကြလေးရင်းတာနဲ့600လိုချင်တာအခုတော့အဲ့ဒါလည်းမဟုတ်တော့ဘူးသွားသွားပြီးတော့ဓာတ်ကူးပြီးတော့သိတိတင်လိုက်ကြတာဘာပြောကောင်းမလဲမတ်ဆော့ဆလောင်းမုံပဲဘုန်းကြီးကဘုန်းကြီးမဟုတ်ဘဲနဲ့အမေနဲ့ပြေးကြထားခဲ့တော့ဘာဖယားဖြစ်နေရထားပဲဘုန်းကြီးတို့တော့ဘာဖယားမရောင်လို့တော့မခေါ်လိုက်နဲ့ရောင်လို့တော့မခေါ်လိုက်နဲ့ကိုကိုဖယားမောင်မောင်ဖယားပဲလေဗျာအဲ့ဒီကြီးရောက်ကက်လာတယ်တို့တရားဓမ္မတွေကကဲတော့ပါပြီ။ဒါကြောင့်သီလသမာဓိပညာရှိဖို့လိုတယ်။ဘာလို့လဲ?သီလသမာဓိ။အေးသီလသမာဓိပညာရှိဖို့လိုပါတယ်ပြိဋ္ဌာန်။တန်ဃာတော်ရှင်မြတ်များရဲ့ဂုံကျေးဇူးတရားတွေခွင့်ပြုလို့ဟောခဲ့ပါတယ်နော်။တန်ဃာတော်တွေညသာစားရတယ်။မှန်ပါပါ။ရှင်းပွားရှာရတယ်။ရှာပါပါ။ဘုရင်ဟောပါပြုရတယ်။ပြုပါပါ။လာကရှိသလား?လာကရှိသလား?ရှိပါပါ။เออพ่อนี่ก็ไม่อยากอูเลยธรรมกรีก็บวชย่าတော့ငွေ 9,500 တော့ပေးလိုက်တယ်နောက်တနည်းမှာပေါ်မလာဘူး3နှစ်ရှိဘုန်းကြီးတို့မရလို့မရဘူးပြောတာဒီပြင်လို့ပြောသိဘူး promotion ရှိတယ်ရှိပါဘူး
ဘုန်းကြီးတို့ဓမ္မဂတိကဘွယ်ရတာသုံးနေကျော်သွားပြီရရင်မဟာဓမ္မဂတိကဘွယ်တို့မဟာကမ္မထာနာတိရဘွယ်တို့သိနေဆက်နေသိလူတိုင်းသီရိသူရမဆိုလားဘာဆိုလားဒါရရမှာမောသူလန်းစင်မှန်ရင်လူချင်းတို့ပြောတာမဟုတ်ဘူးမရှိတာကိုပြောဟုတ်မလားအေးချောင်းလန်းကြီးတွေကကောင်းလိုက်တာဘယ်လိုနေရာသွားချောင်းလန်းရတယ်တော့မသိဘူးတခုရှိတာကဒုလောကလူသားတွေကတစုံနေရာအပြစ်ရှင်ဝိုင်းပြီးတော့ဟာမသာလိုက်ကြတာတခါတည်းဖဏနဲ့ပေါက်ခဲနဲ့ထုကောင်းရမွန်ရလှုပ်တဲ့လူကြတော့ချီးမြှောက်ဖို့ရတော်တော်ဝင်လေးနေတဲ့တို့လောကလောကကြီးကိုပြောတာဟုတ်တယ်မို့လားဒါဘုန်းကြီးတို့ဆိုညစဉ်ဒီနေ့ဆိုအဲ့ဒါတရားပွဲညအတိုင်းညတိုင်းတချို့နှစ်ထပ်ခွန်းသုံးထပ်ခွန်းတွေဟောပင်းနေရဟုတ်မလားအင်းထောင်လန်းကြီးတွေဘယ်နေရာသွားထောင်လန်းနေကြတယ်တော့မသိဘူးပရိသတ်ရဲ့မသိဘူးဆိုတာမသိတော့မသိဘူးပြောတာလေဟုတ်မလားเออๆๆไอ้อะไรนี่ฉิดาถ้าอย่างบ่งนี่ลาก็ไม่ใช่โปรโมชั่นไม่ใช่ปินสินย่อใช่ครับกุศลนะศีลนะเนี่ยต่อไปแล้วต้ายมียีก็อโจปุญนี่ดา40เนี่ยตะนิดสิกูรอว่าบาจูฤปุญนี่ดาแหละสรุปตุ๊ญาลูกอเปญธรรมะหมอบอเปญธรรมะหมอบบ่งนี่กุญญ์บวชก็คนวะกุญญ์บวชก็ยันบวชก็34วะป้าว41အဲ့ဒီမှာဘာလုပ်နေတယ်လဲဆိုတော့ညာသာမစားခြင်းဖြင့်ဒုဒကဒကမတွေအတွက်ကုံကြီးနှုံကြချင်းရေးကိုတရုတ်ဖော်နေတာ40နဲ့တနည်းတိုင်မလို့ရင်းနိုင်လဲပြောအေးဘုန်းကြီးတို့ကလူထွက်လိုက်မှပြင်ဆန်သေးတယ်မိုးတောင်ခုံတက်သေးတယ်မဟုတ်လားအဲအဲ့ဒါတွေထောက်လန်းကြီးဘယ်နေရာသွားကောင်းနေရတယ်မသိလားဒါကြောင့်တို့ကဘာကြီးကလေအဲလူတယောက်ကခိုးတော့ကြုံဝိုင်းပေဘူးကတော့ဝင်မလေးဘူးလူတယောက်ကောင်းမှုပြုတယ်ဆိုရင်ချီးမြှောက်ဖို့သိပ်ဝင်လေးနေတယ်ဒုလောကကြီးဟုတ်မလားအေးအဲ့ဒါလေတို့တကားတော့မမြန်သတိထားဒါကြောင့်ဒီသာသနာတော်ကြီးကိုတို့ဘေးကလွယ်လွယ်ကူကူရခဲ့တာဟုတ်ရဲ့ဟုတ်ပါဗျာခြွေးနဲ့သွေးနဲ့ရင်းနဲ့ရပါနဲ့ရင်းနဲ့ရဒါကြောင့်တရားအစမှာအသွေးတော်အနန္တအသားတော်အနန္တအုတ်ခေါင်းတော်အနန္တမျက်လုံးတော်မထပါနဲ့တာဝန်မှုကိုတပါတိဋ္ဌလို့ဖတ်တာပါဘယ်သူမှတိဋ္ဌလို့မဖတ်ပါဘူးအေးဒါကြောင့်မျက်လုံးတော့အနန္တတာဝန်မှုရေတတာဝန်မှုရေချာတာတစ်ချက်တစ်ချက်မှလို့သာထုံးလို့ရရင်တကိုယ်လုံးထုံးရည်ဖြစ်တုံးလုံးအေးဒါကြောင့်မျက်လုံးတော့အနန္တလားတော့အနန္တအသွေးတော်အနန္တအုတ်ခေါင်းတော်အနန္တတို့ပြင်ဒီသာသနာတော်ကြီးကိုအခြေစိုက်ခရရတယ်ဆိုတာပြောပြပါပြီအဲ့ဒီတဲ့ပေါ်ရေးသဘာဝပေါ်လွင်အောင်အထဝထနဲ့ထပ်ပြန်ပြီးတကားလာခိုင်မအောင်ပြောရရင်ဒီဒီပါရဏတိယမဟာဗန္ဓပင်နာမရိသံဃာရင်းနဲ့ဗောဓိသတော်တတအက္ခမဟာမေတိသနာဒေဝီယာကုချိန်မိပတိတန်တိန်ကဏီဣဒါကဒေဝရကဘုရားသိကြောင်းကြဒေဝရကဘုရားကိုသိရောက်ကြတော့ချိန်မတော်မှာကြောင်းလွာတိသက်ရည်ဥဒ္ဓပင်ဆရာကြီးကခေါ်ပြီးတော့ question ကုသရတယ်နော်အဲ့ဒီမှာနောက်တာမျိုးမဖြစ်အောင်ဆိုပြီးတော့ယဟန်တော်တွေကအလဲကြနဲ့ဆိုပြီးတော့မြတ်စွာဘုရားကိုစောင့်ကြမြတ်စွာဘုရားကအထာနာမေတ္တမေကဝေနဝကသောဣယံပရုပကမေနဇီဝိတာဟောရောပေယအနုတကဝေနဘေကဝေတရကနာပရိနိဗ္ဗာန်ယံတိခြေတတော်ငါအတွက်ပူမရှာနဲ့မင်းတို့ရဲ့ခန္ဓာဒုရစာပေသိကြဆောင်ရမှုဝိပဿနာဒုရတရားဓမ္မအတုပွားများမှုကိုသာဦးစားပေးပါတို့ဘုရားတို့မြည်သည်ဘယ်သူရဲ့လက်နဲ့နဲ့မှအသက်တွေကိုထုံးတာမရှိဘူး gain အဲ့လိုနဲ့ဆရာကြီးကခေါ်ကူယောဂပျောက်တော်မှာတရားဟောဖို့လာတော့သံဃာတော်ကြီးကဝမ်းပန်းတသာတို့ဘုရားကျမ်းမှသွားပြီနေကောင်းသွားပြီဒါလို့သရဝါဒီရဲ့ကောင်းစားရေးလုတ်ပေးတယ်ဘုရားကိုဒေဝရအကောက်ချံရဲ့ပလီတယ်လို့ဒေဝရအကြောင်းပြောနေကြဘယ်လိုကြောင်းပြောဒေဝရအကြောင်းပြောပါအဲ့ဒီဒေဝရအကြောင်းပြောတဲ့အခါကျတော့မဘုရားကျမ်းမာတော်မူလို့အခုလောရှိဝင်းညီမရဓမ္မယုံမတရားဟောဖို့ရလာတယ်အဲ့လိုလာတဲ့အခါကျတော့မစေတားတော်ကဘုရားလာတဲ့အခါဘာစကားပြောနေကြတယ်လဲဣမနာမတိဟုတ်တယ်ဒေဝတအကြောင်းပြောနေကြပါသဘုရားမှတ်မိတဲ့စေတားတော်ဒေဝတသည်ငါဘုရားအဘဝပေါင်းများစွာတဲ့ရှင်ရဲ့ပင်မညွန့်နှပူပင်အောင်သောပြီးတကားလာဆောင်ရွက်ခဲ့တဲ့ဓတရဇခန္ဓာဝခန္တီဝါရိဇသုလနန္ဒီဇမဟာကပိဇအဲ့ဒီတည်းမှာထူးထွေးလေးခြံရတော်လို့ပြောလိုတာကသုလဓမ္မပါလဇာဘာဇာသုလဓမ္မပါလဇထပ်ပြောသုလဓမ္မပါလဇ
ဖေရင်ခောက်ခောက်ပါသာကြမသိမပြီးဘထွေးပါလာကြပြီလိုက်ချင်နော်နိုင်ငံရသခါတဲ့သကလုံးနေများပြောလဲပြီလိုက်ချောမကြည်လိုက်ချင်နော်ငါစူလာကမ္မပါဠိဇာပြောအေးအဲ့ဒီဇတ်တော်ကိုမြတ်စွာဘုရားဟောလို့အခုနွန်လေပြီးတဲ့အခါဗာရဏသီပြီမဟာပတာပါမင်းကြီးမင်းမှုတော့တို့ရဲ့ဖခင်အလောင်းဂေါရမဖခင်အလောင်းဒီဓမ္မပါဠိအမိတော်နဲ့အဲ့ဒီမဟာပတာပါမင်းရဲ့မိဖုရားကြီးစန္နာဒေဝီရဲ့ဝမ်းကြတိုင်းမှာတန်နေယူခဲ့ပါတယ်မိဖုရားကြီးကဘယ်လိုလဲမင်းတရားကြီးကမဟာပတာပမင်းတရားကြီးကသားတော်လေးကဓမ္မပါဠပါတယ်လေဟိုဓမ္မပါဠနောက်တရှိကြီးလိုက်မယ်နှလုံးမှာတော့လုတ်ပြီတော့ဓမ္မပါဠဓမ္မပါဠ gain အဲ့ဒီလိုသားတော်လေးမွေးပွားလာတဲ့အခါကျတော့အရွယ်ကိုတွက်ချင်လိုက်တော့ gain ပရိသတ်ကြီးခွန်နှလသာအရွယ်ရောက်ပြီဘယ်အရွယ်တော့ခွန်နှလဆန္ဒကြီးကြောင်းရင်ပရိသတ်ကနည်းနည်းညှိစီတယ်ဆိုလို့ဘုန်းကြီးတို့ကအဲ့ဒါဆန္ဒကြီးအပြီးဟောရမှာဖြစ်တယ်နော်အဲ့ဒီလိုခွန်နှလသားလေးအရွယ်ရောက်လာတဲ့အခါကျတော့သားတော်ရောက်ပြီသစ္တာမီသာရေကြီးချောင်းမြတ်တပေါက်ကြကမိဘတို့ဝမ်းငြိမ်းချမ်းတည်ကိုသားလေးကိုဘုန်းကြီးတော်တို့အလားမဲ့ရုပ်ဆိုးတာတော့ကို့အမေကဒေါကငါသားလှဆုံးလို့ပြောသွားဟုတ်တာပါခင်ဗျားတို့ဘယ်လောက်လှလားဘုန်းကြီးအမေမေးကြည့်ပါလားသူသားလောက်လှမလားအေးအခုလည်းပဲပရိသတ်ရေသန္တာဒေဝီမိဖုရားကြီးသည်ဘာနမှုသန္တာနာရငါဖြောင်းချင်းချင်းမျက်လုံးလေးကဝုန်းဝိုင်းနှုတ်ကငါနီတရားတရားပချိုက်ငါလေးနေနဲ့ပမောကလေးထွက်ပြီးတော့နေတဲ့သာတော်လေးဓမ္မပါလာတခါတည်းချစ်လိုက်တာရေမောချုံနန်းသားများလိမ့်ပြီးတော့ဂရိပါဝတ်တော်ပြင်ရင်ဝင်ရပိုက်ထွေးပြီးတကားလာထားပါတယ်အမေနဲ့သားဘောကြည်နူးနေလိုက်ကြတာဟုတ်ပလားတကားလည်းနှစ်ဖူးလေးငုံနန်းလိုက်အမေပဇာလေးနဲ့သားနှာခေါင်ကိုက်လိုက်အမေတကားလည်းပဇာနဲ့သားပိုက်ကပ်ပြီးတော့ဘူးမုံလိုက်အဲလိုကြည်နူးပြီးတကားလာတကားလည်းနေတော့မှမပတာပါမင်းကြီးဆောင်းတော်ကြွလာပြီဒီဖြင့်နဲ့ဒီသားဒီသားနဲ့ဒီအဖေတစိမ့်တရားသာရှိတာမှမဟုတ်လေကလားလို့မိဖုရားကြီးကခယူးလည်းမကြောစွနေရလည်းမပေးခဲ့မိဘူး။ตาလေးကိုချင်းဖအေးကိုလည်းချစ်ခင်ရရောက်ပါပြီ။အဲဒီလိုသဘောသွားနေနေတဲ့အခါကျတော့ပရိသတ်စီးစိမ်တို့ဂုံသိမ်းတို့အာနာတို့ယာဒုဆိုတာသိကြောက်เสียကောင်းတယ်။ဘာလို့ကြောက်เสียကောင်းလဲ။အော်ဒီမိသားစုကငါရဲ့မေတ္တာကြီးခေါလုံးပြီးတကားလာကြည့်ရင်လည်းချွန်ချွန်ပြပြအာရဝမ်းသာပျော်ပျော်မြူးမြူးဖြစ်နေကြပါလားဆိုရင်ဒီဇလန်းဟာဒီတွင်မဲ့နေထိုင်တိုင်းရအခုအဲ့ဒါလိုမဟုတ်ဘူးယာတုစိစိအာနာဂုံသိပစ္စည်းဆိုတာကလူကိုမြောက်တတ်လူကိုဘာဖြစ်တတ်အေးမြောက်တတ်တယ်ပရိသတ်ရဲ့အဲ့ဒီအကြောင်းလေးတွေပြောရင်လည်းအများကြီးပြောတော့ပါနော်အေးဒါနဲ့ဆိုပြီးတော့မှဩစန္ဒတေဝမင်းကသားကလေးတယောက်မွေးဖွားလာတဲ့အခါငါကဲဆိုတိုက်ပြီးဥကင်ဘယင်းဆိုတဲ့အာနာရှင်ပုဂ္ဂိုလ်တော်အယုသိမပေးနိုင်တော့ပဲဒီသားမှာကရွယ်သက်ကြီးလာမယ်ဆိုရင်မနုဿောဣတိမာနမင်ညိတ်တတိမနုဿောဣတိလူရဲ့လူမင်္ဂကိုနမင်ညိတ်တတိမအောင်မမမထင်တော့ဂယုမဆိုင်တော့ဘယ်ဒါကြောင့်ဒီကောင်လေးအပြက်ရှင်းမယ်လို့ဆိုပြီးတော့မှရွှေနန်းတော်သွားလူသားသမားခေါ်ဟဲ့မိဖုရားကြီးရဲ့ရင်ဝင်ရတဲ့ကသားတော်လေးခေါ်ခဲ့ဒီတော့မိဖုရားကြီးကမြန်နကွာသားလေးနဲ့ကြီးစိုက်ပြေးတကားလာနေတဲ့ဘယင်းကြီးကလည်းပရိသတ်ရဲ့နှုတ်ခေါင်းတော်မသားပဲနဲ့ဆိုပြီးတော့ပြန်သွားတော့မှအင်းအလိုမကျဖြစ်သွားပြီ။ပြီးလိုက်တဲ့အခါကျတော့မှသားကလေးကြည်ကြည်ပါအောင်ပွေဖက်ပြီးတော့မှငိုကြွေးနေတဲ့အဲဒီလိုနေတဲ့အချိန်ကကလာကျတော့မှလူသားသမားကလာမိဖုရားကြီးရဲ့ကြောကိုပြန်ငနဲ့ဆိုပြီးတော့တသသာနာဒေဝီယာကုတ်စိန်ယာဒိနာပါရီတဲ့ဟုတ်ပိတ်ချိန်ဟဋ္ဌိနာပဟရိမိဖုရားကြီးရဲ့ကြောကိုပြင်းနဲ့ချလိုက်တော့လက်ဖြတ်သွားတဲ့အခါမှာရင်ဝင်ရတဲ့ကကလေးကိုခြေတော်နဲ့ချောင်းဆွပြီးတော့ခေါ်သွားပြီဘယ်သူကလူသားသမားဟာသူဟာတတ်တတ်တဲ့အတက်ပဲရှိရှင်သာစင်ညာတို့ကိုကြီးစာတာတို့သူမရှိဘူးဟုတ်ပလားအေးဒါကျွေးလင်းမနဲ့ချင်းချင်းမင်းမွေတဲ့သားတော်ကလေးပဲထီးရိုင်းနံလျာဖြစ်တဲ့သားတော်လေးပဲ तू မစင်စားဘူးလူသားသမားလက်နဲ့ပင်းရင်သတ်ဖို့ပဲပြိတ္တရဲ့
နော်အဲ့ဒါနဲ့ဘယင်းရဲ့သားတော်ရဲ့လူတော်မှာတွေးခေါ်မြောင်မြင်ရင်မရှိတော့ဘူးပရိသတ်ကြီးခိုင်းတာလုပ်မယ်လို့ဟောတခါတည်းယူသွားရဲ့ဒီတော်မိဘရားကြီးခင်ဗျားတဲ့နားထဲမှာဓာတ်ခွဲပြီးတကားလားစပက်တယ်လို့ယင်းဝမှာဘုတ်စလုံးဆွေယုံကပောက်ခွဲတယ်လို့အဲ့လိုကြားသားမဟုတ်ဘူးဘုရားကြီးပါရင်များဖြစ်ကုန်သားလဲဟဲငါသပြန်ပေးနင်းတို့ရဲ့လဝကြံကြီးနဲ့ထိလိုက်လို့ငါသားလေးသွေးချီတော့ဥလိမ့်မယ်အပီးလိုက်ဟိုရောက်တဲ့အခါကျတော့နိုင်ရင်ပြင်စင်နေလုံးမတင်ပြီးတကားလာဂိမ်းကရောမီမဟာရာဇာလူသားသမားကမေးတယ်မင်းတရားကြီးချုပ်ပါလို့ရမယ်တသာဟာထေစိန်နာသားတော်လေးရဲ့လက်နှစ်ဖက်ဖြတ်လိုက်ပါတယ်တော့ဘယ်သူသားตุตานเนาะตุตานอะยิขอกขาไอ้มาจีย้อนนี่ต่อมนติกาละณะลงทวินมาได้ด้วยตาจองปริตายีดีก้องจองมีเบยายีอ่ะง่ากูเนียมาเบิดาขยูมาชูซูราซอบี้รอกะลีกูยันลุกเกกะลีกูบาเบิดาอืมอะล่ะตริดาเอ้าน่ะซอบี้รอมีเบยายีอ่ะนอกก็ไล่ละหลุมีท่ารออะโลမြင်မကောင်းရှင်မကောင်းမှလားသာသင်္ဃာသင်းနေဖြတ်တော့ခုတ်ချင်ရဖြစ်တဲ့စင်းနေတော့မမရွှေလင်းမလေးနဲ့ချင်းချင်းမင်းမွေးပြီးတော့သားခဲ့တဲ့ထိရိုက်နန်းလျာသားတော်ရတနာဒီလိုပြုတာပြင်မောင်မောင်အကြည်ရန်တန်ရန်ဖြစ်ရလိမ့်မယ်ဆိုတာမသိတော့ပါဘူးမောင်မောင်ဖရာမိဖရာကြီးကပြောရှာတယ်ဒါပေမဲ့လည်းတော့တော့မခုတ်တော့မတ်တော့မဖြတ်တော့မအပါနေတဲ့ဖြစ်နောက်ဆုံးကြတော့အာမေဝဒုသီယဘူအနာတာရညောမာပတပတဧတံမောဇ္ဇလူဓမ္မပါဠဟထေမေဒေဝစေတဟိဒေဝမရဏတိပုရိသေနဥပ္ပိရှိမင်းအရိညောမဟာပတာပတ္တမဟာပတာပတ်တွင်ကိုနာညိပြောအားအာမေဝသန္နာတေတွင်ကိုဘုရားနမတော်ဒီသာလင်ဒုတိယအပြစ်ကိုပြုမိကပါဤဘူဝနတာစေနှလုံးအလိုကိုဖြည့်ရှိခဲ့မိပါလေ၏တသမာထောကြောင့်မေသန္နာဒေဝီတွင်ကိုဘုရားနာမတော်ယဟတိသွဲဘုရားငယ်ဟောဤဆေရောင်းသောလက်တော်ကိုစိတ်နှံသတ်တော်မူဖြတ်တော်မူဘုရားဤတန်နာမပါဠမတိနာမလဲခொနလသာအယွဲသာရှိတဲ့သာတော်လီဓမ္မပါဠကိုမောစတုကရုဏာရှိသောမေတ္တာအာဖြင့်တဏှာကြည်ပြုခွင့်လွတ်တော်မူပါအရှင်သာမလာပါရှင်နံကျော်ရှင်မင်းဗျာသံတော်တင်မရစေရွှေနံနဲ့စူပန်ရှင်တော်မူပါဗျာဒီသားကလေးဒီခုမှဘုမလေးဗမလေးဆိုတဲ့အရွယ်ခုနှစ်လသားပဲရှိပါသေးတယ်တကယ်ခယူမကျော်ဆိုတာကဘုရားနာမတော်နေရာမပြီးတာကဘုရားနာမတော်အပြစ်ရှိတဲ့ဘုရားနာမတော်လက်ကိုသာဖြတ်တော်မူပါဗျာသားကလေးခွင့်ပြုတော်မူပါရဲ့လို့ကိုစားပြုချပါသည်အမေမေတ္တာပါမေတ္တာမင်းညာအေးအဲ့ဒီခါကြတော့မှမောင်မင်းများမိဖုရားကြီးချိန်ထားလိုက်ဟဲ့မိဖုရားကြီးဆွဲခေါ်သွားတဲ့အခါမှာမျက်ရည်ပြလိုက်တော့လူသားသမားကသွားများများထက်လာတဲ့ရဲတင်းကြီးနဲ့ခုတ်ချက်ချလိုက်တာသာတော်လေးခொနလာသာအယွဲလူမမကလေးရဲ့လက်နှစ်ဖက်တို့သွေးရဲပန်းထွက်ပြီးတော့ပြတ်ထွက်လာပြီအကျော်မသေးသေးတဲ့အိမ်မြောင်အမိပြပမာခုံစွာခုံစွာနဲ့ဆိုတော့အင်းမြာမြာမရှင်ပြနိုင်မှုတည်ရင်ဝလိုက်အခါဖို့အလိုသားလို့ပါစောနဲ့ထိမ့်တရကမိဖုရားကြီးပြေးထွက်ပြီးတော့လာလိုက်တာအေးရာဇနာထိမှန်စလို့မကြီးမရာတွေကဆွမ်းမိထွက်ရဆွတ်တော့ချီပေါ်တိုင်ဆွမ်းမိတဲ့ပြင်ဘိုင်းငနဲ့ရိုက်လဲခံရသလိုနတ်ဖူးနဲ့ကြမ်းမြင့်နဲ့ရိုက်ခွက်လိုက်တာဟက်တဲ့ကွက်ပြီးတော့သွေးရရဲ့ပန်းထွက်လာတယ်ပါလီစုံတော့နေကြဖြစ်ခဲ့တယ်ကနာနဲ့ဆိုင်ကလည်းဖြူဖွေးတဲ့နှုတ်ရည်လေးပန်းထွက်လာတယ်အဲ့ဒါနဲ့ဆွမ်းမင်းဆွမ်းရဆုံးပြီးတော့ရမ်းလိုက်တော့သွေးအိမ်ဘွက်ထဲကသားလေးလည်းနှစ်ဖက်ပါလာပြီဖြစ်ရလေသားရဲ့ဖြစ်ရလေသားရဲ့ချီစားဘာမှဟုတ်တဲ့အလုပ်ကလေးကြောင့်ခယူမကျိုးဆိုတော့ကအမေနီယာမပေးမိကြတာကအမေကလည်းလေရိုသေခိုင်းချရမယ်တစိတ်ကျင်ရတာကြဆိုရင်ဖြင့်ရိုသေလေးစားစွာပြုနေကြဟိုတရားရွှေနန်းတော်ရဲ့ထုံးလေးစင်လာတွေပြုပါရဲ့အခုတော့ဒီပင်နဲ့ဒီသားဒီသားနဲ့ဒီပဲရှိတာပဲဆိုပြီးတော့အမေမပြုခဲ့လို့ငါသားလေးသူများသားကိုရလောင်းဝင်ရှုသလိုအခုတော့လည်းနဲ့ပဲပြန်ရပါပေါ်လာသားအမေဘယ်လိုဖြင်းလို့မှပြင်နိုင်မှမလဲသားရဲ့မြေရည်တွေကြပြီးတော့တောကကြီးစွာနဲ့မိဖုရားကြီးရင်မာတဲ့လက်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 နဲ့ခံစားခဲ့ရပါတယ်
ไอ้ล้อมชื่อเนี่ยล้อมกิ้งกะล้อมมีมหาราชามินเตยาบ่หลุอยากอุ้มแล้วจรตตะบาดิสิงนาเด้ฉีเน6ผัดแลอุ้มเด้บ่ได้แลฉีเน6ผัดดีกามีพยายีกามยาตาลียะละนะบะยิงเวยะป่วยเผยะกะเนบิตะกาละลั่นแผ่ไปแล้วนาตะเผ่ไปไล่บ่ได้อลูจาหามูจูพะยาพะยาบาดิมะผิดกุมเลยสงนาละเชิญมีปุเมนซาบะลูสิ่งเตยะดิมะวินกูกุมละมาลามามามะยาชวยไส้ตอมะไนอินทรีทิ้งชุบตอมูบาพะยาเตยะรอหาตอมีนุมาจาลุมะละยอเอ้ตะเกร้าจ้ะတော့ဒီသားလေးอ่ะကိုကိုမမဖေးဖေးမင်းမဲလို့တွတ်တွတ်တာပလီပလာမပြောတတ်ရှာသေးပါဘူးနုငငယ်သွေးအရွယ်ကလေးများဖြစ်ပါတယ်ခရင်မကျော်စွနေရမှာဘေးဒီကဖခင်နမတော်သာဖြစ်ပါတယ်အခုတော့ဘယ်လုံးမှစားချမရအောင်ဆိုပြီးတော့လက်ပြတ်ပြီးတဲ့ကြားထဲမှာခြေနဲ့ဖက်ဖြတ်မဲ့ဆိုတော့မောင်တော်လွန်းလုံးမိတဲ့နဲ့စဉ်းစားဆင်ញင်တော်မူပါတတိသမဉ္ဇဉ်ညာဝဲရှင်တော်မူပါမောင်မောင်ဖခင်အဲ့ဒီလိုပြောတော့လည်းမရတဲ့အခါကျတော့မှပရိသတ်ရဲ့တခါတဲ့ပါဠိရဲ့ပေါ်မှာတင်ပြီးတော့အာမေဝဒုသိယဘုဟာနာတာရညောမဗတပတ္တဣတံမောဇ္ဇလူဓမ္မပါလံပါရမီဒေဝစေတေဟိဒေဝဘာရဏတိပုရိသေနေဥပ္ပိရှေမေရညောမဗတပတ္တမဗတပတ်တွင်ခောနာညီပြောအာမဟာမေဝသန္နတိဝိတွင်ကိုဘယနမရောဒီတာလင်ဒုတိယအပြစ်ကိုပြုမိခဲ့ပါ၏ဘုဝနာတံနှလုံးလောကိုဖြည့်ချီခဲ့မိပါလေ၏တတမထို့ကြောင့်မေသန္နတိဝိတွင်ကိုဘယနမတော်၏ပါရိဟောဒီနပတ်သောခြေတော်ကိုစိဏသတ်တော်မူဖြတ်တော်မူဘယဣတံနာမပါလံမတိနာမလဲခွန်းလားအရွယ်သားရှိတဲ့သာတော်ဒီဓမ္မပါဠိကိုမုံစတုကရုဏာရှိတော်မေတ္တာအဖြင့်တဏှာကြည်မြူခွန်းလွတ်တော်မူပါအရှင်သာမလာပါမမဘုရားသားကလေးမှာအပြစ်မရှိလို့အပြစ်ရှိတဲ့နမတော်ခြေတော့သာဖြတ်တော်မူပါဖယားလို့ကိုစားပြုရှာတယ်အဲ့ဒါအမေမေတ္တာဘာလို့မေတ္တာမေရဲ့မေတ္တာအေးအမေရဲ့မေတ္တာအင်မတန်ကြီးမားတယ်ရဲရဲတော့နေထွေးသွေးအဖြစ်နဲ့မဆွတ်တော့ရဲမှန်ဆိုလို့ဖြူဖွေးတဲ့နှုတ်ရည်အဖြစ်နဲ့ဆိုပြီးတော့တိုက်ွေးတာဘာလို့ပါလဲအေးအမေဗျာတာရနှုတ်ရည်ဆိုတာသွေးနှုတ်ရည်ဆိုတာအပြိုရှင်များမှနှုတ်ရည်မထွက်ဘူးမိခင်လောင်းများမှသာလင်သာဘောခင်တွေတဲ့ကြည်မသောကရုဏာမေတ္တာတွေကြောင့်နှုတ်ရည်ထွက်ပါတဲ့အဲဒီလိုဆိုပြီးတော့ကိုယ်စားပြုတဲ့အခါမှာလည်းဘုရင်ထိပ်ပြားကမောင်မင်းများမိဖုရားကြီးထိန်ချလိုက်ဟဲ့မိဖုရားကြီးဆွဲခေါ်သွားတဲ့အခါမှာမျက်ရည်ပြလိုက်တော့လူသားသမားကအသွားများများထက်လာတဲ့ရဲတင်းကြီးနဲ့ခုတ်ချက်ချလိုက်တာဟောตาลีရဲ့ခြေတော်နှစ်ဘွယ်သွေးပွက်ပွက်ထွက်ပြီးတော့มาจလာပြီအဲဒီကကြလာမှာမိဖုရားကြီးခမညာယင်ဝမှာဘုံဆယ်လုံးစုအုံငါးကွဲပောက်သွားသလိုအာ6ချက်ပင်မှမိတော့ตาရေလူကလေးလို့ဖန်စီချုံနှောင်တဲ့ကြားထဲကပြေးထွက်ပြီးတော့လာခဲ့ပါတယ်အဲဒီကမင်းတန်သင်မဆိုတဲ့ထွက်တရားမူကြီးမှာရတွေကဆွဲမိဆွဲရဆွဲလိုက်တော့ခြေပေါ်တိုင်ဆွဲမိတဲ့ပြင်ตาတော်လေးဘိုင်းငဲ့သာတော်လေးစီပြေခဲ့တဲ့မိခင်ကြီးဘိုင်းကနဲ့လဲပြမိဒီခါကျတော့နှာခေါင်းနဲ့ကြံမြိုက်ချိုးလိုက်လို့ဟောသွေးတွေတလောထွက်လာတယ်။ပါဠိစွတ်တောင်းနေကြဖြစ်တဲ့ကနာနဆိုင်ကနှုတ်ဤအစာပဂတိသွေးတွေထွက်လာပြီ။ဒါပေမဲ့လူကိုနာယာမှန်သဘောမထားနိုင်ဘူးတဲ့။ဒါရေလူကလေးလို့ဆွမ်းမိထွက်ရဆွလိုက်တော့ခြေတောက်ပြက်ကလေးနဲ့ကိုအမိရင်ဝင်နဲ့ပါလာပြီ။ဖြစ်ရတယ်။အာယေဖြစ်ရတယ်။ဘာရဲ့။ဘယ်လိုမှအစားစားမရအောင်ဆိုပြီးတကားလာဖြစ်ရတာ။အမိအတွက်ဆိုပြီးတော့ပို့ပြီးတော့ရင်နာရတယ်။အေးတကယ်လို့နေရာမပိတ်ခရီးမကြိုးဆွသေးကအမိလာဖြစ်တဲ့အခုတော့အမိအတွက်သားကလေးရဲရဲစက်စက်နဲ့ခံစားရတာအမိဘယ်လိုဖြစ်လို့မှပြင်နိုင်မှမလဲသားရဲ့။ငိုကြီးချမ်းမနဲ့နေတဲ့အခါကျတော့မှတကရာကသောအတ္တပါရိသူစိတ်ဇမာနေသူနေဝရောတိနာပါရိဒေဝီခန္ဒိသမစ်တင်စာပုရိစာရိကံတပိတဝါတိဝါသိသိသောထောဓမ္မပါဠိတွင်ခောအလောင်းတော်ဖြစ်တဲ့သာတော်ကလေးတရားတပါရိသူလက်ချင်းနှစ်ဖက်တို့သည်လက်နှစ်ဖက်ချင်းနှစ်ဖက်တို့သည်စိတ်ဇမာနေသူထောင်းထောင်းပြွေကြလေကုန်သည်ရှိသော
Nivarodhi mangojwe na paridevi mamita. Khandesa dikhamu gode khani paramiro miyakulagav. Metesa kwenomu sore meta paramiro miyakulagav. Uresarika shiro abhiwe, uresarika nabitwa shiro abhiwe. Adhiwade di di tadana pshipavaye. Mane jivyu dikhano mughe vavididaka. เอ๋ลั่นน่ะเผ่ผะชินน่ะเผ่ผะคันยะเดตารอกะเลกะสนิดงมามาปัดเลละกะเลเนอเมเกบาอูเผ่เกบาอูตะลุงมามะสู้นาปริเทวีเดมะมีจันเนเอ๋ไอ้รอจอมีนะละเนเวมะลุบะยินชิบิยามารออ้ามะยะนะมิบิยายีมารองูจียาเมยยีกุงหลอกบีปูเป็นไลตาตอกะยอกไลตา ราชานามเณฐานลุตตมะกาโอเมเนยาจนุบาลุยะมะละกิตาปิบลาจรเฮมะปิเรวุตตะตาทีตันสิงดาค้องผันละอุ่งเนบาเลยเนาะเอริยะถ้าจ้ะเนาะมิบิยายีขะเนี่ยนาเดมะทาควยกาซาเปตะลุอาเปพั่วจะติยาลีอะลุหม่องพะยาลุนลุมิเทนเนาะเตยาระบานเนาะปี่ดองจุเมญาลีจาลุมะมะละยอเอดะละลุปิ่มุเทนซานเด ยะโซอะป้านตองมาตองซวยนี้กวยหมาตุ๊กตันทุฏฐะคุไต่ออกไปพะยาอะกูเราก็ยังมาปวางแก่เดเอ้คนละนาตาอยู่ลูเมียนวินซอเดนั้นหินเพียงมาตุยซิงชินชินถั่วอ๋องลุถ่าดอมงพะยาสิ้นซาเราหมู่บาติงหาเตียลีบารุนายกะกูชอบารุอัปริหานิยะเตียคนละบารุราชะธรรมโซเดเมญญะเตียเสบารุสิ้นซาเราหมู่บาพะยา เออดิโลပြောတာသတိမြရရလီမလားကိုသားတော်လေးတွေ့အချိန်နာတည်းရထားမလားဆိုတော့အမေဒါမင်းကမိချောင်းမင်းရေချောင်းပြပြီးတော့ဘုန်းကြီးစာချနေတာပေါ့လीငါဒါတွေအားလုံးသိတယ်မိဖုရားကြီးငါအတွက်ငါလှုပ်ချင်တာကိုငါလှုပ်မယ်ဆိုပြီးတော့မပြောတော့ဩဘယ်လိုမှလည်းသာနှုတ်တင်လို့မရတော့ပါလားမမီးရင်ပြင်မရဘူးမောင်ဖုရားနောင်တဆိုတာနောင်မှရတယ်နော် อนาเปี่ยวเป็นมั้ยอนยุจันนัตเตโซรามောင်พยาตริฐาโรมูบาอาเมวาตุติยาภูวนาตาริโยมาปะตะปัตตะเอตัมมังคะลุตัมมาบาลันติตัมเมเทวะเสเรหิเทวะบาลันติปุริเตเนโอภิเสเมเรญโญมาปะตะปัตตะมาปะตะปัตตะตวินขอนัญญีเปียวอาอะหะเมวาสันนะเตวิตวินขอพยานมะโรติราลิน ดูเตียเป็ดก็ปิ่มิแก่บาอีภูวนาตาสิ้นแล้วลงลงก็เผ็ดชี้แก่มิบาเลยดาตมะทุจอกเมสันนะเทวีตวินก็พญานมัตรอีตีตังมองพญาชวนมองพญาชิมโหสุยแก่บาเดมะยูสีแก่ตลอดสุยเลยไหลจ่อๆกะเลก็ไฉนตัดต่อมุผัดต่อมุพะยาอีตานามะบาลันมะตินามะแลขนันละอยวะตาชี้เดตาโรลีตังมะบาละก็ มงสัตตุกรุณาชีตวามิตรอาภิญตนาจีวิวควรตอมูบาอศีตามาลาบะมองพะยางวยะดาอาฤกงขันโนพะยานมะโรปิมาลาบะบิพะยาหนาวซงอายุกาวินมะยะชีบาพะยาพะยานมะโรกะยิมะจ่อตะเนยะมะเปิโลยาธุกะฉปีกะเนไลบะ ပြုံပြုံကလေးနဲ့ခံယူပါမယ်ဒါပေမဲ့လွန်လက်ပြချေပြအသမသိသေးတဲ့သားလေးတော့ဖြင့်အဲသားတို့ယုတ်ကြည်တိတာမိသားယကြည်ချမ်းမြတ်တော့ဘောက်ကြလာမိပါလူဝါကြီးစရာနေဆိုတာလို့ဒုက္ခိတာသားလေးကိုမြင်နေရရင်တောင်းရန်ပြီးတော့ကြွေးရခြင်းတော့ဘုရားတပည့်တော်ကျေနပ်လာပြီဗျာဒါကြောင့်သမန်တာဖြတ်မှန်ဖြတ်ရင်ဘုရားနမတော်ခုံးဖြတ်တော်မူပါကိုအဲ့ဒီအခါကျတော့မဟဲ့မောင်မင်းမြတ်မိဖုရားကြီးထိန်းချလိုက်
င်လာတဲ့ရေရင်ကြီးနဲ့ခုတ်ချချလိုက်တာပရိသတ်ရေသွေးရရဲ့ပန်းထွက်ပြီးတော့သားတော်လေးရဲ့ခေါင်းပြတ်ကြလာတယ်ဒုကနဲ့နိုင်ရင်မောကြလို့သွေးအိမ်ကိုဖြတ်သန်းငါဖြင့်အမေအိုထိန်ထားဖန်းချီချုံနောင်တတဲ့နေရာလိမ့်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 နဲ့သွားဘဝဘောမှပြင်လာလေမောင်းပြီးတော့သားတန်းဝင်ကြည့်ခဲ့ပါပြီမေမေအဖေကြီးလိုချတော့ပြီလက်ပြချီပြတ်တော့လဲဧကနဲ့သားတခုမငိုခဲ့ဘူးအမေကဲပါဦးလို့လဲသားမပြောခဲ့ပါ
अबे ये लोग जा सोबी तगाला पिवा चेलो सोबी रो चेलो साके भाभी अगु अमे अद्वैचा नो दे अमे ये वंजारे मा जुया जेना जुआ पुई पाई ठागे दे लेन न पे चिन न पे तांगली का ली करो बुहे तब पे पिवा के बारे में नजीन ताऊजी कली बुवा मधी माय में मली ना रामु अमे जबिन स्वागे डालू अमे बाया के डालू अमे कांगे डालू अमे भूई में यू ने नो ऐली लो मैं ब्योर दौले ब्योर दलो हमु बोमा तकारे में मैं नाले अभी रो ठारो मगाई ये कहीं ये न मटी ये ठी ये मिबियाई कमिया उपाल निलाले दो यीशु मदा चोबी रो खंडाले या बाले बनाले टाइम बिना दो ये भाना को साने जादे पियासी माजीरो में टाइम पे अमाजी तू मिबियाई लो मत आलो निजारा देनो मदा नहीं नो बुला करुणा दो दो ने बियो नेर हे लुदा तमा कौन मामाशी मामाले में बारे ताये खाना को मिटे मिरो अधि मालगा ताले ये पंग जाया में लुदा तमा तबु बेटाऊं युदा तबु बेतु नाले ताया कौन मामाशी मामाले में बारे खाना को अबोम याव बे डबगा डा डबगा लानो बे कोचा चोचाले डा डगारे वे सिबुदी लाओ कोनिया लाओ ढोलों ला ตาลีอะตาลีอะตองเนี่ยอะเปียเปียจันละโดมมีบียายีเค้ามีอะเปลุมาผีมัชชีနိုင်တဲ့ပြင်တော့ကာရောက်ပွက်ပွက်စူးပြီးတကားလာနိုင်ဝါစံကံတော့ကောင်းရပါတယ်မီဘီယာကြီးဘာဖြစ်သွားနည်းအောင်သာကြတော့ဘုရားအဲဒီခါကြတော့မှာပြိတ္တာရေလေနဲ့သိမ့်လေတော့အထုကြည့်တယ်မြေကြီးကဟဲမယင်မိုက်ဘုမာတော့မအော်ပါဘူးဒီမှာအိမ်ငိုင်နေတဲ့လူတွေနိုးအောင်အော်ထားလိုက် จองกามยาเสรีเมียนเนลอยอไสยอนเนทันทายาตางามะเลบุเตงะโกเจซุมันติจัดแดกโกอะสิงหวาโกหันปะโลแดลูยุคมางามีบอมะทานไนมุโซบิต้อตั่วขาตงหีฉะไลดาบะยินญีปะลิมอกะเนปิตะกะละจุนโดมอกคงจะเมนะพยาคว่อวิจิงะเยจะยอกวาเดซัดโดป้องโนมหาปะตาปะเมงะเทวะทะอะลอมหาปะตาปะเมงะ มีพระญาติสานะตวีกะอมิถวีขอตะมีมีถวีรขอตะมีมีพระญาติกะมีพระญาติเอธรรมปาโลปานะตมปาลาตะโรเทวีกะหามิวะตินโนชิยะงาพระญาติตาเลอะไลตะวีเจตะโรตะกะระมะโรงาพระญาติตาลนะตอกุตวีเนยวีกะยีกะยะบาเลโลก้าวตวามะตวีมาต้าจิ้นภิกขะยะภูบาเปตะดี ไก่ตุ้ยเนี่ยยีเดตาธนาโซราอีรวยแม่นิธิธรรมมะปริตาล้วนๆกูเนี่ยยะอยู่กันยะที่ม้องเนี่ยตีละตมะรีปัญญาโกโดดกาธรรมะรีเปาะโลเป้จะมาท้าบาเนี่ยดีตาธนาโรชีสร้างๆแท้ๆไล่แม้โจปิ๊ดอเอธิปติบะยากายันตามณีตะพั่วไบคุณีตีละเจ็ดตะพั่วอมโยตาตะพั่วอมโยตะมีตะพั่วเยโลอพั่วยี ဖွဲ့စည်းကပြင်သာသနာအနန္တထားတယ်လို့တို့တရားဓမ္မလက်ကိုးစည်းမှာသာသနာရှိတယ်ပါတယ်။တဏိမိမိတို့မှာသာသနာတာဝန်နေရှိမနေဘူးလား။ရှိပါတယ်။ဒါပြင်သာသနာတာဝန်။သာသနာကိစ္စ။သာသနာအဲ့။အော်မောတယ်ဗျာပြောလား။ဟုတ်တယ်မို့လား။အေးအဲ့ဒီကိစ္စတာဝန်တွေကိုတို့တရားဓမ္မတွေကြီးပြောင်းအောင်ရွက်ဆောင်ကြပါလို့ဘုန်းကြီးများက အဲ့ဒါနေကုန်းကပအဆုံးသတ်၍ဘုန်းကြီးတို့ရဲ့ဟောပြောခြင်းသမ္မာကျေနနာကြီးပြေသွားပါပြီနော်။ဒါကြောင့်တိုက်စာဖယနာထောင်းမှာဥစ္စာယနုနုခြေစာဖယနာထောင်းမှာယောဂမြောင်နုနုပြုံးချုံမူရနှုတ်ဆက်ပါကညာယနုနုခင်မလို့ပြုံးတာဟောပြောတယ်မထင်သေးတယ်။ရေဒီယိုသတင်းစာနာထောင်းမှာ ยานุโนไตษาพายุเนี่ยองค์ษายามาครับครับสีษาพายุเนี่ยโยคะเปี่ยวป่ะครับเออสีตองมาบาผิดเนาะครับเออถ้าอย่างพ่อนี่โดกะมาดิเลยเตยธรรมชื่อมาปวงเมียอาทุบามะดีตาตนาโดจิบ่กิษาตานวนจิอยู่แม่ผู้นิพพานยามีผิดป่ะต่อจังไกอลุษะคันวินญาบาโดเดมะลินขุยกา ไหนเนบาไหนเนบาช่องสวาค้าโกทาช่องสวาค้าโกทามะเล้าไอ้ดะเรมะเล้าไอ้ดะเรเงยๆเน
ိတ်တွေမလွင်ပါစိတ်တွေမလွင်ပါမျက်စိမိတ်ကမျက်စိမိတ်ကကောင်းတယ်ပါကောင်းတယ်ပါဝမ်းမာစိတ်ကိုထားဝမ်းမာစိတ်ကိုထားကောင်းငါပိန်နာကောင်းငါပိန်နာစိတ်ဆိုင်ကစိတ်ဆိုင်ကမတ်ပါယောဂီများမတ်ပါယောဂီများဒူရနာတာဖြစ်ပေါ်လာဖြစ်ပေါ်လာမတ်ပါယောဂီများမတ်ပါယောဂီများထုံနာကျင်နာထုံနာကျင်နာໄຂແຂລາໄຂແຂລາມັບບາຍໍກິມຍາມັບບາຍໍກິມຍາປຽນນາລ້ວນນາປຽນນາລ້ວນນາສິດກູດາສິດກູດາມັບບາຍໍກິມຍາມັບບາຍໍກິມຍາທະບໍດຍາທະບໍດຍາຊິດບໍຍາຊິດບໍຍາມາຕາຍໍກິມຍາມາຕາຍໍກິມຍາໄຂແມສີແມງແລະອຸເພຄາງວິລີແຕແດຖ້າຄາກະລີສັ້ນໆນີ້ຍິງວິນຍາມາເປລະວາບໍຍາລະວາພັ້ນດິນແລະມາທີ່ຈິດທີ່ຖ້າລູກະຖ້າသမမုစံပြပြင်မောကဘုန်းကြီးများထိုင်နေတာလူပဲလူပဲလည်းမောက်ရက်တင်ညာလူပေါ်ညာလည်းမောက်ရက်တင်လည်းပြားလေးနေငယ်ကုတတော်ကြီးလေးဆန့်ဝမ်းမိုင်ကလေးစိတ်ဆိုင်မယော့မတင်စောင်းကျွညင်းတဲ့ကဲသူလေးလေးရှူသွန်းလိုက်တဲ့အခါမှာဝမ်းမိုင်လေးကမြင့်မောက်တဲ့ကြွဆူပြီးတော့စတာတော်စတဲ့ငါဖောင်းလာလိမ့်မယ်ဒီတော့ဖောင်းတယ်လို့စိတ်ဆိုးစိတ်မနှမပါးစားနဲ့မဆိုးရဘူးလေးလေးထုတ်လိုက်တဲ့အခါဝမ်းမိုင်လေးကနှိမ့်ကြပိန်ချင်းပြီးတော့စတာတော်စတဲ့ယောကပိန်ကြသွားလိမ့်မယ်ဒီကစိတ်ဆိုးစိတ်မနဲ့ပိန်တယ်လို့မှအာမရလို့ပြင်းပြင်းမရှုနဲ့အာမရလို့ပြင်းပြင်းမဆိုင်နဲ့လှုပ်မရှုနဲ့ချုပ်မရှုနဲ့အဟုတ်ကိုတက်အောင်ရှုလိုမရှုနဲ့ပိုမရှုနဲ့ဘိုးကိုတက်အောင်ရှုဖြစ်အောင်လည်းမလုံးနဲ့ပြက်အောင်လည်းမလုံးနဲ့ဖြစ်စေယုံနံပစ္စုပ္ပန်အမှန်တက်အောင်ရှုဒီတိလာရဲ့စွမ်းရည်ကဒေါသကိလေသာကိုပဲတတ်ပါတယ်မနဲ့အောင်ကြောင့်ညဆိုင်နေတာသမာဝါယမမသိနေတာသမာသတိမခအာယုံပေါ်မှာအာထက္ခထက္ခတည်နေတာသမ္မာသမာဓိအဲ့ဒီသမာဓိသာသနာသမာဓိမဲ့ခင်ကလောဘကိလေသာကိုပယ်တာနေပါလေသမ္မာဒိဋ္ဌိတစ်ခုစီတစ်ခုစီပိုင်ချသိမှုဖောင်းနာတစ်ခုပိန်နာတစ်ခုစသည်ပိုင်ချသိမှုကသမ္မာဒိဋ္ဌိအဲ့ဒီမခအာယံပေါ်မှာဆွဲဆွဲတင်းပင်းနေတဲ့သဘောကသမ္မာသင်္ကပ္ပဒီနမကပညာမဲ့ခင်ခေါ်ပါလေအဲ့ဒီပညာမဲ့ခင်ပညာသာသနာကမောဟကိုပယ်နေပါလေလောဘဒေါသမောဟသည်အစိုးတရားကိုဖြစ်စေတတ်ပါဒီလိလသမာဓိပညာကထိုအစိုးတရားတွေကိုပယ်ရှင်းပြီးတော့အာသီလကဒေါသကိုသတ်ပြီးတော့နိဗ္ဗာန်ကိုပို့တယ်တမာရီကလောဘကိုသတ်ပြီးတော့နိဗ္ဗာန်ကိုပို့တယ်ပညာကမောဟကိုသတ်ပြီးတော့နိဗ္ဗာန်ကိုပို့တယ်မဲ့ခင်ရှင်းပါစုစုပွားလိုက်တော့ဒီစုစုချုပ်လိုက်တော့သီလတမာရီပညာပါပဲဒါကြောင့်ဗာမီတော်ရှင်ပြလေးရသေးပေမဲ့လို့တောင်းမြော်လိုက်တဲ့အခါအေးပတ်နာစီချောင်းဆိုးတဲ့ဓာတ်ကြီးပျောက်ရှင်းနိုင်တဲ့ဓာတ်ပတ်ကြီးစွန့်ရင်များပါလို့အခုခေါင်းနဲ့ပိနေလို့ရှင်းမှတ်တဲ့ဓမ္မတမခိုက်မှာအလုတ်တဘောရမဲ့ခင်ရှင်းပါပန်းဝင်နေတယ်ဆိုတာကိုအလုတ်သဘောနဲ့အပြင်ဘုန်းကြီးမြတ်ဘုန်းကြီးတို့တရားတော်မှများလက်ခံယုံကြည်ပြီးတော့ယုံကြည်စွာမှတ်သားကြရမည်ဖြစ်ပါတယ်အဲ့ဒါမှဒါသာသနာပြုလုပ်ငန်းလို့ဆိုတာလည်းပဲသဘောပေါက်နားရှင်းရဖို့လိုပါတယ်ကိုင်းစင်နိုင်တည်တည်ရှိပြီးမှခဏပြုသမျှကုသိုလ်တွေအလုံးစုပေါင်းစုတောင်းအမြဲပေးဝေကြရအောင်